ဆရာကြီးနေကောင်းတယ်နော်ဆရာကြီးဆရာနိုင်ထွန်းလင်းက new burn လာဆိုပြီးတယ်ဆရာလူလာပဲဆရာကိုနိုင်ထွန်းလင်းဟုတ်ကဲ့ဆရာရဲ့ burn အစ်စ်လားတဲ့ဟုတ်Okay ဆိုတော့အခု9နိုင်ခွဲပြီဆိုတော့စားလိုက်ကြရအောင်เนาะဟုတ်ကဲ့ကျမတို့ဒီပွဲလေးဖြစ်လာတာအကြောင်း3ချက်တိုက်ဆိုင်လို့ဖြစ်လာတာပါဆိုတော့ပထမတစ်ချက်ကဒီ August September လောက်မှာမြန်မာနိုင်ငံမှာ COVID တွေတက်လာတော့ကျမစဉ်းစားတာဟိုကြောင်းပိတ်နေတဲ့ကလေးတွေနဲ့လူငယ်တွေအတွက်စာသင်ကြရင်ကောင်းမယ်ဆိုတော့ကျမမိတ်ဆွေ3ရက်အတန်းလေး4တန်းဖွင့်ဖြစ်ပါတယ်အဲ့ဒါ10ဘက်လောက်ကြာတာပေါ့နော်အဲ့စာသင်နေနဲ့တခြားဟောပြောဝဲတွေလည်းလုပ်ဖို့ဆိုပြီးတော့စိတ်ကူးရှိပါတယ်အဲ့ဒါတစ်ချက်ပေါ့နော်ဒုတိယတစ်ချက်မှာဒီဆရာကြီးဂျင်ခေါ်ဆရာဦးရွှေရိုးကကျမကိုလွန်ခဲ့တဲ့နှစ်အနည်းငယ်ကဒီသူအေယာဝတီမြစ်တလျှောက်လှေတစ်စီးနဲ့သွားကြည့်ကျင်တယ်ပြီးတော့မြန်မာစာလည်းသင်ကျင်တယ်ဆိုပြီးတော့အကူအညီတစ်ခုတောင်းမှုပါတယ်အဲ့ဒါကျမဆရာကြီးဂျင်နဲ့တိုက်ဆိုင်တဲ့အကြောင်းအရာတစ်ခုပေါ့နော်နောက်တစ်ခုကဒီဆရာဦးမောင်ဦးရေးတဲ့စာတွေကိုကျမဆရာနဲ့လူချင်းမသိပေမဲ့စောကြီးကဖတ်ဖူးပါတယ်အဲ့တော့ဆရာဂျင်ကဆရာကြီးဂျင်ကလည်းဆရာဦးမောင်ဦးနဲ့သူ့တေသနာတွဲလှုပ်ချင်တယ်ဆိုပြီးတော့တစ်ခေါက်ပြောမှုပါတယ်အဲ့တော့ကျမစဉ်းစားတာကဒီကျမတင်နေတဲ့အတန်းမှာဆရာကြီးတို့ဟောပြောပွဲလေးဖိတ်လိုက်ကောင်းမယ်ဆိုပြီးတော့စဉ်းစားပြီးတော့ဖိတ်တော့ဆရာကြီးတို့နှစ်ယောက်ကလိုလိုလားလားပဲလက်ခံပါတယ်အဲ့ဒါနဲ့ဒီပွဲဖြစ်သွားတာပါဒီအကြောင်း3ခုတိုက်ဆိုင်လို့ပေါ့နော်အဲ့တော့ကျမထင်ထားတာထဲလူတွေကအများများနေပါတယ်အဲ့တော့လူ900လောက်စာရင်းပေးပါတယ်အဲ့တော့ကျမဒီ live လွှင့်ထားပေးပါတယ်ဒီမှာ100ပဲတက်လို့ရတဲ့အတွက်ကြောင့်မလို့အဲ့တော့ဒီဆရာကြီးတို့နဲ့စကားပြောကြည့်တဲ့အခါကျတော့ဒီဟောပြောပွဲလေးကဘယ်လိုပုံစံပေါ်လာလဲဆိုတော့ဒီမြစ်တွေအကြောင်းဒီသဘာဝပတ်ဝန်းကျင်အကြောင်းကိုတခြားနယ်ပယ်တွေပေါ့နော်ဥပမာမနုဿဗေဒပထဝီဒီနိုင်ငံရေးသိပ္ပံသမိုင်းအဲ့ဒီရှုထောင့်တွေကနေပြီးတော့ချင်းကတ်တဲ့ဒီပညာရေးဆိုင်ရာနယ်ပယ်ချင်းဖြတ်ကျော်ပေါင်းဆက်ပြီးတော့လေးလာတဲ့အမြင်တစ်ခုရမယ်လို့ကျွန်မထင်ပါတယ်နောက်တစ်ချက်ကကျတော့ဒီဒေတာတွင်အသည့်เนาะဒေတာထဲမှာနေထိုင်လောက်ကင်ပြီးတော့ရလာတဲ့ပညာနဲ့ဒီစာအုပ်ကရတဲ့ပညာပေါင်းဆက်ပြီးတော့အထူးသဖြင့်ဒီဒေတာတွေကအသိပညာတွေကိုဒီကျမတို့အခုပေါ်တဲ့ဒီ water studies လို့เนาะသင်ခန်းစာနဲ့သင်ရိုးတွေမှာအခြေခံဖို့ဒီအမြင်သစ်နီလန်းအသစ်တွေရမယ်လို့ကျမထင်ပါတယ်ဒီဆရာနှစ်ယောက်ရဲ့စေတနာနဲ့ပညာကိုအတိအမှတ်ပြုပြီးတော့လေးစားပါတယ်ဒီလိုအချိန်ပေးပြီးမေတ္တာနဲ့ပါဝင်ပေးတဲ့အတွက်ဆရာနှစ်ယောက်နောက်တစ်ခုကဒီပွဲကမြန်မာကတော့ကျမထင်တယ်85%လောက်ပါပဲဒါပေမဲ့အပြင်ကလူတွေလည်းပါတဲ့အတွက်ကြောင့်မလို့ကျမတို့စဉ်းစားတာကဒီဘာသာပြန်ပေးဖို့ပေါ့နော်မြန်မာလိုရောအင်္ဂလိပ်လိုရောဘာသာပြန်ပေးဖို့ကျမတို့စဉ်းစားပါတယ်နောက်တစ်ခုကဘာသာပြန်တဲ့အခါမှာဒီလုံးကောက် verbatim မဟုတ်ဘဲနဲ့အနှစ်ချုပ်သဘောမျိုးလေးကျမပြန်နိုင်အောင်စူးစမ်းပါမယ်ကျမဒီရောက်စာကိုကောက်ခါငင်ငါနဲ့လုံးရတယ်လို့ဖြစ်တဲ့အတွက်ကြောင့်မလို့အများကြီးမပြည့်စုံလို့ရှင်ခွင့်လွှတ်ပါလို့ကြိုးပြီးတော့တောင်းပန်ပါတယ်နောက်တစ်ခုကကျမဒီမေးခွန်းလေးတွေဟာလူများတဲ့အတွက်ကြောင့်မလို့ပွဲပြီးတဲ့အခါကျမှမေးပါလို့နောက်တစ်ခါကျလို့ရှင်လက်ထောင်ပြီးတော့မေးတယ်ဆိုရင်ကျမတို့ဖြစ်နိုင်အတန်လေးဖွင့်ပေးပါမယ်ကိမဖြစ်နိုင်ရင်တော့ဒီ chat ကနေပြီးတော့မေးပေးပါရှင်နောက်တစ်ခုကဒီ YouTube မှာပါရတဲ့လူတွေကျတော့ YouTube ကနေပဲမေးခွန်းမေးတဲ့အခါကျမတို့ဆရာမတော်မော်ထွန်းကဒီမေးခွန်းလေးတွေကိုပြန်ပြီးတော့မေးပေးမှာဖြစ်ပါတယ်ဒီဆရာဦးမောင်ဦးအကြောင်းနည်းနည်းစပြီးမိတ်ဆက်ပေးပါမယ်ဆရာကတော့မန္တလေးမြို့ဒေါင်းရိုးသားပါဆရာကဒီ
1989မှာသင်္ချာနဲ့ကျောင်းပြီးပါတယ်နော်ဒါပေမဲ့ဒီ89နဲ့88 95ကျက်တန်းအရေးခင်းဒီ88အရေးခင်းမှာခေါင်းဆောင်တဲ့ကဏ္ဍကနေလည်းပါခဲ့ပါတယ်နောက်တစ်ခါဒီကျောင်းသားသမဂ္ဂမန္တလေးတက္ကသိုလ်ကျောင်းသားသမဂ္ဂမှာတွဲဖက်အထွေထွေအတွင်းရေးမှူး1990အထက်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂအဖွဲ့ချုပ်မှာအထွေထွေအတွင်းရေးမှူးအဖြစ်နဲ့ရွေးကောက်တင်မြှောက်ခံရပါတယ်1991မှာကျတော့ဒီအစိုးရဖမ်းခံရပြီးတော့ထောင်3နှစ်ကြာခဲ့ပါတယ်ထောင်ကပြန်လွတ်ပြီးတော့မဟာသိပ္ပံစက်တက်ဖို့ပြင်ဆင်နေတော့မှဆရာအပြောအရလက်ရှိပညာရေးပေါ်ခန်းစားချက်ပြောင်းလာတဲ့အတွက်ကြောင့်မလို့ကျောင်းနာခဲ့ပါတယ်တဲ့ဒီ2010မှာကျတော့မန္တလေးမြို့မှာဗဟိုပြုပြီးတော့တည်ထောင်ခဲ့တဲ့စိမ်းရောင်စုသဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးအဖွဲ့မှာထွေထွေတွင်းရေးမှူးနေနဲ့ပါခဲ့ပါတယ်နောက်တစ်ခါဒီအေယာဝတီ community strategies environmental and social assessment မှာကျတော့ဒီ survey လုပ်တဲ့အခါ site တွေမှာနော် assessment လုပ်တဲ့အခါဆရာတာဝန်ယူခဲ့ပြီးတော့ဦးဆောင်ပြီးတော့တာဝန်ယူခဲ့ပါတယ်နောက်တစ်ခါကျတော့2016ဒီ Natural Green Alliance တဘာဝစိမ်းဖွဲ့မှာတည်ထောင်သူဦးဆောင်သူဖြစ်နေလဲပါပါတယ်ဆိုတော့ဆရာအကြောင်းကဒီလောက်ပါပဲနောက်ဆရာကြီးဂျင်ကကျတော့ဆရာကြီးဂျင်အကြောင်းကတော့အများစုသိပြီးသားဖြစ်ပါမယ်ကျွန်မနည်းနည်းလေးဒီမသိသေးဘူးထင်တဲ့အကြောင်းလေးတစ်ခုကတော့ဟို1958-59ကတည်းကဆရာမြန်မာပြည်မှာစာပြီးလာပြီးတော့ပညာသင်ဘူးပါတယ်တစ်နှစ်နောက်တစ်ခုကဆရာကြီးကသူ့ကိုယ်သူအညတရလယ်သမားဆိုပြီးတော့လည်းဂုဏ်ယူပါတယ်သူ့အိမ်မှာကြက်တွေမွေးထားတယ်နွားတွေမွေးထားပါတယ်ဟိုဆရာရဲ့ဒီစာအုပ်တွေအများကြီးရှိပါတယ်ဟိုဗမာပြန်ဆရာနဲ့ဆရာသူ့ဆရာကိုနိုင်ထွန်းလင်းတို့ရေးထားတဲ့ဒီဆရာမတင်တပည့်မခံကျင်ကြသူများဆိုတဲ့အကြောင်းကလည်းမြန်မာလိုရှိပါတယ်အဲ့ဒီခါလေးဖတ်ချင်နောက်ကျွန်မပို့ပေးလို့ရပါတယ်အဲ့တော့ဒီဆရာအခုရေးနေတဲ့နော်စာအုပ်အကြောင်းစာအုပ်မထွက်ခင်ကျမတို့မြည်ခွင့်ရတဲ့ဟာဆရာကြီးကျင်ကိုလည်းကျေးဇူးတင်ပါတယ် So for our English audience we are going to conduct this webinar in 2 languages so first Jim and Sia Umamau will take turns to talk on 3 different themes so after 4 or 5 minutes they will pause and I will give you a summary and at the end of all 3 sections we will field questions so you can either raise your hand if you're lucky enough to be in this room or you can type your questions in chat box both in webinar or on YouTube. So our Siama Momoton, who is the PhD candidate at NIU doing education, she will field those questions and relay back to them in our webinar room. So to briefly introduce our 2 esteemed speakers, Sia Umamau is an environmental, I will call it environmental activist based in Mandalay. He finished school in 1987 from Mandalay with math major, was involved in 1975, 1988 protest movements, and he was an active leader of the student union in Upper Myanmar. And in 1991, he was a political prisoner for 3 years, and he switched to environmental activism starting in 2010. He is the active participant in Senyangso and also a founder, leader in Natural Green Alliance. He is also a member of multi-stakeholder forum steering committee. For our second speaker, Professor Jim Scott. I don't think you need an introduction, but he was a auditor at Rangoon University from 1958 to 59.
and he wrote in his CV he's a mediocre farmer, and he is a co-director of the agrarian studies, and we're fortunate and humbled to have a taste or like a kind of a preview of his upcoming book. So without further ado, I will let you start, Jim. Thank you. Chuno Bamasaka Nenebe Piotate. Dabime Miete Achang, Sagalon, Toro Kete, Dajanglo, Chuno Digane, Bamalo, Anglelo, Piopiame, Jesube. I want to thank Saya Tarapitan and Uma Mong for helping to organize this event. I hope eventually to write a book on rivers, but particularly about the Irrawaddy, on which I've spent a lot of time. And this will, my talk, or parts of it, will hopefully find a place in that book. I want to begin by talking about the river before human beings. The modern Homo sapiens has only been outside of Africa for the last 50,000 years. And of course, the Irrawaddy River was born long before that. It has had a long history and changed a great deal, as you can imagine. And it was and is a corridor of wildlife. That is to say, the way to understand rivers is that they are corridors of life, super highways of life, of fish, of shellfish, of birds, of mammals, and so on. So if you look at the landscape, the life is unevenly distributed on the landscape, and it is concentrated in the wet areas along rivers. And although we may think of the Irrawaddy as the superhighway of Burmese culture, which it is also, and for much longer time, it has been the superhighway of marine life. This is especially true, by the way, when you have a pronounced dry season that Burma has. And during that period, life shrinks back even more definitely to the wet areas along the river. The insects, the fish, the crabs, the birds, and so on depend on this river for their life. And virtually all of human civilization historically has been concentrated along rivers for the same reason, because along these corridors of rivers, there are rich sources of food. Maybe I should stop there. I have another 5 minutes, but to give Tarapitan a chance to perhaps translate. Okay? Yes, I will turn off the transcript first. Okay, so theမြစ်တွေအကြောင်းကနော်လူသားဆိုပြီးတော့အာဖရိကကနေပြီးတော့နော်မပေါ်ခင်ကတည်းကမြစ်တွေဟာလူမတိုင်ခင်တည်းကနေရှိနေတာပါနောက်တစ်ခုကအေယာဝတီဆိုလို့ရှိရင်နော်ဥပမာပေးတာကနော်လူတွေမပေါ်လာခင်တည်းကမြစ်တွေဆိုတာရှိနေတာနောက်တစ်ခုကမြစ်တွေcorridor လို့သုံးတယ်နော်ကျွန်မcorridor လို့ပဲဇင်းချံပေါ့နော်မြစ်တွေနဲ့ဇင်းချံတွေမြစ်တွေနဲ့ဆက်ပြီးတော့ဘေးနားမှာရှိနေတဲ့တောရိုင်းသတ္တဝါတွေတက်ရှိတွေအများဆုံးရှိတဲ့နေရာပါအဲ့ဒီဟာကိုသူကsuper highway of life ဆိုပြီးတော့လဲ
သုံးပါတယ်နောက်တစ်ခုကဒီအထူးသဖြင့်เนาะဒီဆွတ်ဆိုတဲ့ဒေတာဒီเนาะဟို wetlands တွေ wet areas တွေမှာဒီသက်ရှိတွေအများဆုံးเนาะစုပြီးတော့ concentrate ဖြစ်ပြီးတော့နေတဲ့နေရာဖြစ်ပါတယ်နောက်တစ်ခုကဒီဟိုနောက်ဒုတိယ topic ဒါပေမဲ့အခုတည်းကအစပြောထားတာကဒီနှစ်တိုင်းเนาะ6တွေ့တဲ့ရာသီပြီးလို့ရှိရင်ဒီခုနထက်လာမှာကเนาะဒီရေကြီးတာဒီမြစ်တွေအကြောင်းအဲ့ဒီနေရာမှာเนาะဒီနောက် insects တွေနောက်တစ်ခါဒီငါးတွေเนาะဒီအခွန်ပဇွန်တို့လိုအကောင်တွေဟာမြစ်ကိုရှင်သန်ဖို့မိခိုးနေရပါတယ်နောက်တစ်ခါဒီလူရင်ကျေးမှုတွေဟာလည်းဒီမြစ်ရဲ့ဒီမြစ်တစ်လျှောက်เนาะ corridor ဇင်းကြံဒေတာမှာအခြေခံပြီးတော့ဖြစ်လာခဲ့တာပါ yes Jim maybe you could show the first slide that I sent. Is that possible? Is it this one? No. Go back, please. So I have another one. So that is number 4, but can you see another one? No. Yeah, if you can go back to, I guess, 3. I want the Mississippi. Well, this is okay. This is okay. Mississippi is here. The Mississippi, yes. Is it this one? Yes. This is a picture or a representation of a portion of the Mississippi River over the last 1,000 years. And the thing that I would like you to notice is although the white strip that goes from top to bottom is the current channel of the Mississippi River, all of the other colors and bends, right, that you see are in fact courses of the Mississippi River over the last 1,000 years. The river is not a static thing, it's moving all the time. And if we open the lens long enough, we can see that the river is not a static thing. It is never in the same place for very long. The purpose of engineering has, in general, for modern engineering, people have, of course, always been making small alterations in rivers to their benefit. But it's only with the invention of dynamite and earth-moving machinery and reinforced concrete that mankind has been able to fundamentally change rivers. And what we have done historically, and what has been done to the tributaries and to the Thanwin, but less to the lower Irrawaddy, is to force the river into a single function. That is to say, in some areas, engineers have tried to make a river into a canal. That is, they have tried to make its depth equal. They have tried to make its width the same all the way. They have tried to make a uniform flow of water. That is, they would like it to be a canal. So they force a river to the degree that they can to be a canal and therefore stop it from moving and to make it static and regular and completely predictable. If the engineers want hydroelectric power, if they want the river to sing the song of electricity, they have to create dams and the dropping of water that is important to turn turbines. And therefore, what they do is to turn the river into a chain of lakes, each of these lakes being a reservoir that's used for the generation of hydroelectric power. They prevent, of course, then all of the migration of fish and so on.
that use the river as their life world. The thing I want to emphasize is that the rivers are not there just for Homo sapiens. They are the condition of life for many, many, many life forms. And when you stop the river from moving, when you force it into the rigid confines of engineering work, you kill that life, you make it impossible for that life to continue. And I know Umamang O understands the extinctions of certain fish and so on that have occurred as a result. In some cases, of course, it's the use of the river for irrigation. And in other cases, it's the use of river for flood control, in which case, if it's for flood control, you build walls, or what are called levees, from the French word, that prevents the river from overflowing its banks. And as I'll show later, overflowing its banks is what a river does every year if it is left to its natural life. And the result, of course, of confining a river in that way is that the silt or earth that is brought down the river naturally has nowhere to go except to the bottom of the river itself, the canal. And you get in quite astounding results from this in, for example, the Yellow River in China, in which there is one place in which the silt or the dirt that is deposited, the sediment that is deposited on the bottom of the river has raised the river to the point where the river is 35 feet above the surrounding floodplain. So every time the river rose, they had to build higher walls. And the result is that you have, it's no longer a river, it's like an aqueduct in the air, transporting the river. So the point I want to make is that the use, that rivers are not there for the exclusive use of states, and that what is important is for us to understand the way in which the effort to discipline the river, if you like, and to take away its natural functions have as a result the destruction of most of the life that depends on the river for their life world. So I will start. I have to stop the transcript first before translate. Otherwise, the transcribing will go crazy. But I have to find the button. So, okay. So stop it. Yes. Okay. So. ဆရာကြီးပြောတဲ့ဒီ Mississippi မြစ်မြေပုံကိုပြတာကဒီအလဲကောင်ကဒီဖဲချိုးလိုပုံစံအဖြူလေးကပင်မရေစီးကြောင်းပေါ့နော် channel ဆိုပြီးတော့ခေါ်တယ်ဘေးကကမ်းတွေပါတာပေါ့နောက်ဒီနှစ်တစ်ထောင်အတွင်းမှာဒီမြစ်ဟာဒီဘက်ကဘေးကအနီတွေအပြာတွေကောဒီလိုပုံစံမျိုးစုံနဲ့စီးဆင်းနေဆိုလိုချင်တာကမြစ်ဆိုတဲ့ဟာအမြဲတမ်းသေနေတဲ့ဟာတသမတ်ထက်ဖြစ်နေတဲ့ဟာမဟုတ်ဘူးတစ်ချိန်လုံးရွေ့လျားနေရှင်သန်နေစီးဆင်းစေတယ်ဆိုတဲ့ဟာကိုပြချင်တာဒါပေမဲ့လူတွေဟာနော်သူတို့အသုံးချဖို့အတွက်နဲ့မြစ်ကိုပြင်ဖို့ပုံစံပြောင်းဖို့စူးစမ်းကြတယ်သူတစ်ဖြစ် dynamite တွေပေါ်လာတဲ့အခါ concrete တွေပေါ်လာတဲ့အခါမှာကျရင်လူတွေဟာသူတို့အတွက်နော်သူတို့အကျိုးစီးပွားအတွက်မြစ်ကိုပြင်ကြတယ်မြန်မာပြည်မှာဆိုရင်ဒီလက်တက်ဒီ ARD မြစ်ရဲ့လက်တက်တန်လွင်မြစ်မှာဆိုတော့ရှိတယ်အဲ့ထက်မှာဘာတွေလောက်ကြလဲဆိုတော့နော်ဒီ
Hello, Miobe, no, the letter day or to the pin letter day ma, the 2 million 2 jare, not a quadro, the so the single function, Luda, don't you move the cooler, to the pin or the Siberia, so a hapuma baby. I dream Miko being jare, below being jale, so in no, or the a chair, no, the me yet, a dream my a nap, the or Tatamate Piao, not a car, yeasy nongole, Tatamate Piao. So 2 meow ni biang biro, Jim Pizzare. I don't megani biro, 2 meow a pinnet, but what biang. I don't mega machino, they doare, static jet doare. I don't $5 a mitema, pinny haru, come man lo yadore. I don't. Not go Miko Bienet Hema, yes, it topo, the Yigadari, South Biro, Pinjare. I don't Mika or the Balopolis, a yesi down will be in Biro, the Darvine Saturday level, Piene, Miko, the Saturday level, Lode Kajar, Miha, the Gani, no, I Gwinsa, ye, I name Yai Gwinsa, she a bones and Pietro, Mim Hodo. Eliani, yes, it topo, Josa Jare. I don't. Miko to a Mienzi Jenaka, no, the Luri at don't travel Mahopu, at Luri Tata, Luri Ludaji, Luda at Dim Hopu, Miko Niare life war, that she, the child that she logaji, the Colon to Miti ha, oh, she need up there, so how Taubiara. I do Mite go. Double like this solution. Miko shall like this way. Me had they do it. Miko double like the low. Mika season also. Miko double like that to do it. Mite ha Ludari a twat hopeful so a hago to Taubia. Not a catcher on. Oh. Kuna Pure, the same young South Siberia, not Kuha, the Ye Jide Hago. Darcy at ye garari ye tainayani saude. I don't the Ubama beha, the Miwa Mima, no, the ye see how pay like the Jamlo, Mika, no bochareha, mialare, me jambima, no need delare. I don't. Akua below Pietales, me jambien ha be or Gantaco, Donzangabi, mienid. I don't me jambi lily or bea tatari, tane hari or bobbing me on Sanga lily, Pietra Jamlo, the aqua declo courage, Maru Tatalo Wepada Piano Yamatan, Eddie Bonzam Yuri Bolare. I don't not a car or Taupiare haga or the mere ha, not the P.T. town book, kuna 2 million said the no the exclusive use of the states are the B not B.T. town lule B oh choke the lule that from hopu the cha the shigabari a dropa miha she need a pete so a hago pure I do lure ha through that tepinari net the discipline miko bones and bebo josa jari. Is it Saya Umamau's turn now? Okay. ကျွန်တော်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုမပြောခင်ကျွန်တော်ကနဦးအားလုံးကိုဟိုဒီနာဂါရဝပြုပါတယ်ကျွန်တော်ရဲ့သင်ဆရာမြင်ဆရာကြားဆရာတွေအဲဆိုတော့ကျွန်တော်ဟာတာမန်ဟိုလိလာတဲ့လူတစ်ယောက်ပါကျွန်တော်နိုင်ငံအတွင်းမှာတကယ်မြစ်တဲ့ဘူမိယုတ်တင်ပညာရှင်ကြီးတွေရှိတယ်မြစ်နဲ့ပတ်သက်ပြီးဒီနဲ့ပတ်သက်ပြီးလုပ်နေတဲ့ဆရာကြီးဆရာမကြီးတွေရှိတယ်အသိပညာအတတ်ပညာအတွေ့အကြုံတွေရှိနေတဲ့လူတွေအားလုံးကိုကျွန်တော်ကဒီနာမှာဟိုပထမဥညွတ်ပါတယ်။ဘာကြောင့်လဲဆိုတော့ဟိုအကရောဝဖြစ်တော့မှဆိုလို့ပါ။ဒါလေးကပနာမစကားပါခင်ဗျ။ခုဆရာကြီးဆွေးနွေးသွားတာနဲ့ပတ်သက်ပြီးကျွန်တော်တို့သိထားတဲ့အကြောင်းတစ်ခုဆိုရင်ကျွန်တော်တို့ကတော့ကျွန်တော်တို့ data ထဲမှာရှိတဲ့မြစ်အကြောင်းကိုပဲတည်ပြီးပြောရရင်ဆရာကြီးဗမာပြည်မှာလာစဉ်ကဆရာကြီးနဲ့တွဲပြီးတော့အတူလုပ်ခဲ့တယ်ဆိုတဲ့ဆရာဒေါက်တာဝင်းဆွေပထဝီပေါ့နော်အခုတော့မော်လမြိုင်တက်လို့မှာလားမသိဘူးဆရာရောက်နေပါတယ်အဲ့တော့သူ့စီကတချို့ကြားခဲ့ရတာကျွန်တော်တို့ရဲ့အေယာဝတီမြစ်ဆိုရင်ကျွန်တော်တို့မြစ်တွေဟာဟိုမြစ်တွေကိုကြည့်လို့ရှိရင်မြစ်တွေဟာတဲ့
လွှဲချိန်ခုလို့အောက်ဆီလိတ်အနောက်ဘက်ကိုတိုက်စားပြီးအရှိဘက်ကိုပို့ချသွားလိုက်တခါအရှိဘက်ကိုတိုက်စားပြီးအနောက်ဘက်ကိုပို့ချသွားလိုက်ဒီလိုမျိုးအောက်ဆီလိတ်လုံနေတဲ့ပုံစံတွေရှိခဲ့တယ်ပေါ့ဒါတွေကကျွန်တော်ခုနဆရာကြီးပြောတဲ့စကားအရာဆိုရင်လူတက်တန်းနဲ့တော့တွက်လို့အတော်မတန်မလွယ်ပါဘူးမြစ်ကိုမြစ်တက်တန်းနဲ့တွက်ကြည့်မှသာလျှင်ညင်သာမယ်လို့ထင်ပါတယ်အဲ့တော့ဒီနေရာမှာပြန်ကြည့်ရင်ကျွန်တော်တို့ AR မြတ်ဒါမှန်းဆချက်တရားပေါ့နော်ကျွန်တော်တို့အများကြီးလဲသိပ္ပံဆိုင်ရာအတိအကျဖြစ်အောင်ကျွန်တော်လေ့လာဖို့လည်းလိုပါသေးတယ်အဲ့တော့အထက်ဘက်မှာဆိုရင်ကျွန်တော်တို့မြစ် AR လက်ရှိအနေထားရဲ့အနောက်ဘက်ကျောဖြစ်တဲ့စကိုင်းမင်းဝန်ဆိုတဲ့တောင်စင်တန်းကြီးရှိပါတယ်ခင်ဗျဒါမန္တလေးမြို့နဲ့အနီးတစ်ဝိုက်ပေါ့နော်မန္တလေးမြို့နောက်ဘက်အဲ့ဒီ AR မြစ်ကခုလက်ရှိအခြေအနေမှာအဲ့ဒီစကိုင်းမင်းယူတောင်တင်တန်းရဲ့အရှိဘက်ကနေကပ်ပြီးဖြတ်ပြီးစီးနေတာသူတို့လေ့လာတဲ့အခါမှာဟိုးအထက်ဘက်ကျတော့မြေနှိမ့်သွားတယ်ဒီတကောင်းမဲ့ကတာဘက်ကျအဲ့ဒီလိုနှိမ့်ကနေအနောက်ဘက်ဂျော်တွေကိုလေ့လာတဲ့အခါမှာအဲ့ဒီဘက်ကဒေတာတွေးရှိချက်တွေကအေးဟာတစ်ချိန်ကဒီနားဟာမြစ်ကြောင်းဖြတ်စီးသွားပူးတယ်ဆိုတဲ့မြစ်စင်စုတွေကလက္ခဏာတွေတွေ့ခဲ့ကြတယ်ဆိုလို့ပြောခဲ့ပါတယ်တခါကျွန်တော်တို့မန္တလေးမြို့ဟာမြစ်ကမ်းစင်နံပါတ်4ပေါ်မှာတည်ထားတယ်ပေါ့နော်ကျွန်တော်တို့ AR မြစ်ကကမ်းစင်ပေါင်း4စင်ရှိခဲ့တယ်ပေါ့ကျွန်တော်တို့အခုရတနာဘုံမင်းနီပြည်ဆိုတဲ့တည်ထားတဲ့နေရာဆိုရင်စရုပ်ထမြစ်ကမ်းစင်ပေါ်မှာတည်ထားတယ်တည်ထားတော့ကျွန်တော်နိုင်ငံမှာလည်းအရေးကြီးတဲ့အချိန်တွေမှာဆိုရင်ရေကြီးပြတတ်တဲ့သဘောလည်းရှိတယ်ဒါကတော့ဖြစ်သွားတဲ့တိုက်ဆိုင်မှုတွေလားတော့မသိဘူးနော်အဲ့တော့တီဘောမင်းပါတော်မူတဲ့နှစ်1885မှာဆိုရင်အနောက်ဘက်ကတာကြီးကျိုးပြီးတော့နိုင်စင်အောက်ခြေထိရောက်ခဲ့တဲ့ရေကြီးမှုပုံစံရှိတယ်ဒါလက်လန်းမီတဲ့သမိုင်းမှာအဲ့တော့အဲ့ဟာဆိုရင်သူကတတိယမြစ်ကမ်းစင်အထက်ကိုနည်းနည်းလေးတတိယမြစ်ကမ်းစင်နန်းရောက်လာပြီပေါ့နော်ရှိတယ်သူ့ရဲ့အထက်မှာဒီနန်းတော်ရှိတာတခါထပ်ပြီးတော့သူတို့လေ့လာတဲ့အခါမှာကျွန်တော်မန္တလေးမြို့ရဲ့အရှိဘက်မှာရှမ်းကုန်းမြင်တောင်တန်းရှိပါတယ်အဲ့ဒီတောင်တန်းရဲ့ရွှေစရံဘုရားဆိုတာဒီကြောက်ချောနားလေးမှာပေါ့အဲ့ဒီနားလေးမှာလေမြစ်ကမ်းစင်ကဒီရွှေစရံဘုရားဆိုလို့နရောင်းညာချောင်းကိုဆိုလိုတာမဟုတ်ပါဘူးအဲ့တော့မြစ်ကြီးတစ်မြစ်ရဲ့မြစ်စင်စုရဲ့အောက်ခြေတင်လက္ခဏာတွေတွေ့ရတယ်လို့ပြောကြားချက်အရဆိုရင်ကျွန်တော်တို့ AR မြစ်ဟာ vibrate လုပ်တဲ့ area ဟာအခုဆရာကြီး Mississippi မြစ်မှာပြသွားတဲ့ပုံရိပ်တွေလိုပဲတော်တော်ကြီးကိုကျွန်တော်တို့ရွေရှားတပ်ဝင်ရှင်သန်ခဲ့တာရှိတယ်လို့ကျွန်တော်တို့တွေးမိပါတယ်နောက်တစ်ခုကဆရာမဆက်ပြောလို့ရသေးလားမသိဘူးဆရာခဏလေးရက်လိုက်ပါနော်ဆရာဟုတ်ကဲ့to give you a summary so Sarah cited Dr. Winsray, who is a geographer probably from Moulmein, currently working at Moulmein University. So as Sarah Jim was talking, Ayeyarwady also oscillates and also deposited, Sarah uses the term west and east, so left and right. So we cannot view rivers from the viewpoint of human time or using the human time. River has their own river time. For example, Ayeyarwady, to the west bank of the Ayeyarwady, there are Minwin ranges. The Ayeyarwady flows in the past, passes through, or the channels flow close to the west bank. And there are 4 river banks or the flood plains for Mandalay. So Ganzin Leysin, so I will just translate it as the different flood plains or the banks to link back to what Sarah Jim was talking about, the civilizations. So when King Thibaw was taken by the British in 1885, there was a big flood. But Mandalay at the time was on the 3rd bank. Current Mandalay is on the 4th bank. And to the east of Ayeyarwady, there are Shan mountain or plain or plateaus, and near Sri Sayan Pagoda, the Ayeyarwady oscillates as well. So linking back to Mississippi River,
Irrawaddy was very much alive and flowing through vast areas like Mississippi. Okay. Yes. No? Okay, Vasia. Okay. Hello.ပြောင်းလဲနေတဲ့မြစ်တွေအနေအထားမှာကျွန်တော်တို့ဒီမြစ်တွေအခုချိန်မှာပေါ့နော်မြစ်တွေအပေါ်မှာတော့၎င်းမြစ်တွေရဲ့အခြေဘေးကရဲ့ပေါ့ဒီ flat plain တွေမှာဖြစ်ဖြစ်လောက်လာတဲ့ project ကြီးတွေမှာဆိုရင်သူတို့ရဲ့ခမ်းန်းတွက်ချက်မှုကကျွန်တော်တို့ဆုံးလေ့လာကြည့်တဲ့အခါမှာတချို့ site တွေက250တချို့ site တွေဆိုရင်လွန်ရောကျင်ရောဒါ human life time နဲ့ဆိုရင်လွန်ခဲ့တဲ့နှစ်တရာဆိုတဲ့ကန့်သက်အချိန်ကာလတစ်ခုမှာဒီနှစ်လွန်ခဲ့တဲ့နှစ်တရာလောက်မှာတော့ဘာဖြစ်ခဲ့တယ်လက်ရှိအချိန်မှာအဲ့ဒီဖြစ်နိုင်တဲ့ပြဿနာလေးတွေကိုအကာအကွယ်လုပ်ထားတဲ့ပုံစံမျိုးလေးနဲ့ပဲရှေ့ဆက်သွားကြရတယ်ခုနဆရာကြီးပြောခဲ့သလိုမြစ်တွေကလူသားမရှင်တန်ခင်မရှိခင်တည်းကရှင်တန်ခဲ့တဲ့ဘဝဆိုတော့သူတို့ရဲ့ပြောင်းလဲမှုအဆင့်တွေကိုခြုံမိအောင်မတွက်ချက်နိုင်တာတွက်ချက်ထားတာမတွေ့ရဘူးဒါအားနည်းချက်ပေါ့နော်တခုလို့ကျွန်တော်တို့နည်းနည်းမြင်မိတယ်နောက်တစ်ခုကပို့ပြီးတော့တေချာစီတာပေါ့ကျွန်တော်တို့ရဲ့မြန်မာနိုင်ငံကျွန်တော်တို့ကမြန်မာနိုင်ငံကဟာနဲ့ပဲညွှန်းပြောရရင်ကျွန်တော်တို့ပကံမှာဆိုရင်တကယ်တကဘာလုံးကတည်တယ်ဖျားပေါင်းပေါ့နော်လှဲဝင်ရိုးတန်းလို့ပြောလို့ရတယ်4446စုဒါရှိတယ်ဆိုတဲ့အနေအထားမှာလက်ရှိအခြေအနေမှာ3000ကျော်ပဲရှိတယ်3000ကျော်ပဲရှိတော့ကျန်တဲ့ဘုရားတွေလိုက်ရှာကြည့်တဲ့အခါမှာဘုရားကုန်းရိုးတွေပါတွက်လိုက်တာပေါ့နော်3000ကျော်ပဲရှိကျန်တဲ့1000ဘယ်ရောက်သွားဆိုတော့တကယ်ပြောရင်တော့အေယာမြစ်စင်စုကတိုက်စားပြီးပြိုပြတ်သွားတာကြီး1000ကျော်ပျောက်သွားဆိုလိုချင်တာကဒါကြောင့်မို့လို့မြစ်စင်စုကအဲ့ဒီဘက်မှာလေအရွေးရှိတယ်ဒါတွေဆိုရင်ကျွန်တော်တို့တမိုင်းနဲ့မမီနိုင်တော့လိုက်လို့ကိုမရတော့ဘူးဖြစ်ဒါကြောင့်မို့လို့ကျွန်တော်တို့မြစ်တွေကိုအခြေပြုတ်တွက်ချက်ပြီးစဉ်းစားကြမယ်ဆိုရင်ကျွန်တော်တို့လူသားဘဝရဲ့ပုံစံမျိုးအချိန်အပိုင်းခြားလေးနဲ့တွက်စစ်ပြီးလုပ်လိုက်မယ်ဆိုရင်ဒီမြစ်တွေကရှေ့တမနစ်အချိန်ကြာခဲ့တဲ့သူ့ရဲ့ရှင်သန်မှုလှုပ်ရှားခဲ့တဲ့အနေအထားမှာအပြောင်းလဲတွေပုံစံမျိုးစုံတွေရှိခဲ့တယ်ဆိုတာတွက်ဆတင်ပါတယ်နောက်တစ်ခုကယနေ့ဆရာကြီးပြောသွားတဲ့အကြောင်းအရာမှာကျွန်တော်ခံစားမိတာဆိုရင်ကျွန်တော်တို့ငကူသိခဲ့ရတာကမြစ်ဟာအဓိကအချက်3ချက်ကိုလုပ်တယ်တိုက်စားတယ်တဲဆောင်တယ်ပို့ချတယ်ဆိုတဲ့သူ့ရဲ့စင်ဆက်မပြတ်လုပ်နေတဲ့အနေအထားကနေယနေ့အချိန်မှာဆိုကျွန်တော်တို့ပို့ပြီးတော့ခံစားမိတာမြစ်ဟာသူ့ဘာသာသူရှင်သန်မှုလေသူလုပ်ခဲ့တယ်ဆိုတာကျွန်တော်တို့ခံစားမိတယ်အဲ့တော့ငကူ3ချက်အပြင်ရှင်သန်မှုဘဝပါလို့တယ်မြစ်ရဲ့သဘောတဘာဝကိုစူးစူးစိုက်စိုက်ကြည့်လိုက်တဲ့အခါမှာတကယ်မြစ်ဟာတက်ရှိတဘာလို့တက်ရှိတစ်ခုလို့ကျွန်တော်တို့လာပြီးခံစားမိတယ်အဲ့တော့ရှေ့လျှောက်ရင်ကျွန်တော်တို့တက်စစ်ကြမယ်ဟာတွေဒါတွေနဲ့ပတ်သက်ပြီးပုံမူလေ့လာဖို့လိုသလိုဒီပေါ်မှာအသုံးချဒါနဲ့တွဲဆက်ဖက်တွဲပြီးတော့လုပ်မဲ့စီမံကိန်းတွေလုပ်ငန်းမျိုးစုံတွေနိုင်ငံဖွံ့ဖြိုးရေးအစိုးရတွေပေါ့နော်လုပ်ကြမယ်ဟာတွေမှာဒီလိုမြင့်ရဲ့အသက်ရှင်လျက်ရှိပါတယ်ဆိုလက်စုပ်လက်ကင်တာမပြောနိုင်တော့လေဖမ်းမပြနိုင်တော့လေသူ့ရဲ့သဘောတဘာဝကိုထည့်သွင်းတက်ချက်ပြီးလုပ်ကြဖို့လိုတယ်လို့ကျွန်တော်တော့နားလည်မိပါတယ်ခင်ဗျဟုတ်ကဲ့ so from his experience when projects are conceptualized, they could only conceptualize up to 50 years, up to 100 years, based on the human life. So they cannot take into considerations of the river life. So that is the one major pitfall or the weaknesses of the big or the development projects, that they cannot capture the real river time to understand how rivers flow or how rivers work. And to give you an example of the erosion, so in Bagan, there's a mnemonic
capturing the number of pagodas, which is 4,446 in Bagan. But when we actually count them, they're only over 3,000 now. So where do all these 1,000 pagodas go? So probably eroded by the river. So the river has three functions to erode erosions, transporting life, carrying life, and the third function is depositing, sedimentation. So only one river has these functions. We could call it that river is living, so the river has life. So for the projects, development projects, and for the state building, if we cannot take into consideration the nature of living rivers, there will be pitfalls, and then we have to be able to see river as living, as Sayajim was saying. I think this sums up our first section. Okay, so the second topic is called In Praise of Floods. Shall I begin? Yes, please. Thank you. Before I begin, I guess one should point out that the Ayeyarwady River, historically, its course was changed by the eruption that gave us Mount Popa. And also, my understanding, Umamang can correct me if I'm wrong, is that in geological time, the lower Irrawaddy followed the course that is now the Sitang Miet, and it changed only in geological time. But the Sitang was in fact the course of the Irrawaddy a long time back geologically. So what I want to do in this section is to say good things about floods. Now, I'm not talking about tropical typhoons like Hurricane or Cyclone Nargis. These are about the natural process of river floods. And I want to make the argument that flooding, which is often seen as a disaster, it's one of the things in Burmese legends one fears, like fire and flood and disease and so on. Floods are actually, the annual floods that occur are actually life-giving floods if we take into account the river and its life. That is to say, every river, almost without exception, spends part of the year at flood stage, in which it goes over its banks and inundates the surrounding floodplain. In some cases, so for example, the Irrawaddy has in its high water mark of the year, 8 times as much water is flowing than in the, let's say, end of February when it's at its driest. I want people to understand that a flood is a natural process of the river. It is not a disturbance. It is not unusual. It is, in fact, the natural fluctuation of the river. I want to say that we should think of it as the flood pulse, the same way we might think of as a human pulse, of a sign that the heart is working. Or it is the lungs of a river. It is the way in which the river breathes and it continues its life. Without the flood pulse, the river is a comparatively dead canal without much life. So during the flood, in many cases, in Burma, of course, the flood is the result of the monsoon.
In other places, it's the result of snow melt in the northern hemisphere. It's the result of glacial melt. It's the result of other seasonal rains. But the point is that every river has a flood stage, and that flood stage is a natural part. And the natural life of the river depends on that flood. That is to say, we have found out, let's say for the Mississippi, for example, that when there is a flood, all of the fish that can move to the floodplain leave the river and feed on the floodplain, where the nutrition is enormously greater than it is in the channel. On the floodplain, they spawn, they grow larger. Most of their nutrition, 80% in many places, comes during that flood stage, so that all of their growth depends on that flood. That flood, of course, refreshes the wetlands, refreshes the water table, and when the flood recedes, it brings back nutrition into the channel that then is for the benefit of those fish and shellfish that cannot leave the channel. For example, the Irrawaddy dolphins, right? They stay in the channel, but their nutrition comes from the receding flood that brings back that nutrition. Without the flood pulse, the channel alone is comparatively empty of life. Matar Pitang, if you could show the other image. 15, no? This is the flood retreat agriculture, no? Keep going. No, let's see. That's it, okay. This is actually a picture taken on the Irrawaddy, and I think it's below the third defile. And it's worth saying that although Umama'u and I are talking about rivers, for almost any river, you have at least 3 rivers. You have, if you like, the headwaters of the Irrawaddy down to the Mietson, and the 3 defiles. You have the main stem of the river, if you want to call it that, and then you have the delta. And each of these parts of the river is a completely different ecology. In any case, this is a picture of a very large island that is normally underwater in high water, and when the flood recedes, it deposits a tremendous amount of silt that makes it an extremely productive agricultural area. As I said, this is an island, and in order to get to it, the villagers have to build a bamboo bridge every year, which is swept away in the high water floods. And it's, I think there are 5 or 6 villages that share this flood retreat agriculture area. The point being that humans, as well as other forms of life, have often historically depended on the flood for their crops and their agricultural fields. It turns out that historically, the first forms of agriculture in the Middle East were what we call flood retreat agriculture. And to finish up, it's worth thinking about what the flood does. The flood destroys all the other competing vegetation, the weeds, if you like, and it brings with it nutritious silt in the water at flood stage. And that is like fertilizer that it puts down on the areas that it floods. And the result is a perfectly plowed field that has nutritious fertilizer in the form of silt deposited on top of it. And all you have to do is to throw the seeds in. You don't even need a plow in many cases. And so this turns out to be
the easiest and earliest form of agriculture, because we human beings are a lazy species, and we look for the easiest form of agriculture that could compete with foraging and hunting and gathering. And so this, the point is that the floods are not only hugely beneficial to the wetlands and the forms of life that live in the river, but they have been hugely beneficial to human beings as well. And that's why every early civilization, without exception, has been along a riverbank, often near the coast, because these are the most beneficial and propitious areas in which to make a living and feed oneself. I'll stop there. I don't, that's enough. There's not a second section. So the Dudia Apaya Ye Luane Town Ye Jide Town, no AOD Kuna to a Mapio Aramapio again, say Umamount Pure AOD Ye Land Town Piangware Hago to a Tapioles or a Popa Me Down, Paulilo, no, the AOD. Lanjang Biangware so pure another cardi AOD who let that the could sit down me ha the geological time a solution you know the AOD me out by my net sit down me ha Lanjang do this so AOD me down there so how to the chat not a car the ye jide a down beyond Mo 9 down ye jiram hopeful the to pure gen ye jiraga Nissen the Bawa at Lea midday and ye dora ye shana ye gires or a down pure the Mine Jaraga ye gires or a have midolo york and ragatolo, not the cat cool, the beto cat cool, mine dabi me, the ye gires or ha, no, Nissen pinita, the Bawa pinita, to the pie, the Ziwa. Atako Panzim Bede Ya Subio, Ye Jirago, Densabi of your. So, me time, Nescent, net time, no, ye fluently she, ye gilly she, Ugoma Audi Miesolo she, so February Lago Lagani, the ye gine changes, ye a mere hardy, Shesala Bugua, so ye g at Maga, no, the Yo chain, there's a Shesala that so pure. Pure by not a ye jire haga the me ye the bawa the piaune ha so how pure out to a lure toy cone hane densabi or pure by so midday at that shoe haga ye jire have so ye dore hago not the toy cone only do the low so flat parts of your domare so ye jiare a Johnny Adi, Sonori, a ye pure rabbit, moya rabbit, no, Mikan Napaco, ye shan dware, Eddie Haga, ye the game Giro, ye machano wusoing, Miti had, a dware so how Piaraba. So ye Gireha, Mitu ye the Pawava, so Miko, me ko need it, that she ye, Shinta Muha, ye G Muboma. Multivares. Mississippi ye G solution. No, so ye G dware, Bina Paco, Gan Mario, ye Shandwares, ye only Rimbiani Petares, or any nearima, Nari Yetame, Nari Uchame, Naburo A Kamaga, the Chata Shidi, Shentamo Pilar. So midday, ye. Ahaya, no, she say, I know how ye jibro ye pianja dore kama, pian sway balare, no haya in down pites or ye jadualushin, a mute, the mizi, the genet haya nutrients, pian badualushin, account g pit AOD labino, ngari, shintanguiare. So AOD go don't mind quabiro, the missong by, no, the go by no miwa by, oh. Quaji me solution, ye jado alushin, kuna to piate, the non dim biro, the Jane Kelly Johnny ha, ye one ha, easy me osa, gaune, Harry Pit, the bonema solution, the Johnny
ရွာ4-5 600လောက်ကနော်တူတူထွန်ရက်စိုက်ပျိုးကြတယ်ဆိုနောက်ပြီးတော့သမိုင်းတစ်လျှောက်ပြန်ကြည့်မယ်ဆိုလို့ရှိရင်လည်းပထမဆုံးစိုက်ပျိုးတဲ့ပုံစံဟာဒီလိုရေကျသွားတဲ့အချိန်မှာနုံးတင်မြေနုကျွန်းတွေမှာစိုက်ပျိုးတဲ့စိုက်ပျိုးရေးပုံစံဟာသမိုင်းဦးစိုက်ပျိုးရေးပုံစံဖြစ်ပါတယ်နောက်တစ်ခုကဒီရေကျတဲ့ဟာနော်ဒီရေကြီးတဲ့ဟာ flat ကဘာတွေလောက်လဲဆိုရင်ပထမနော်အသုံးမဝင်တဲ့အကျိုးမရှိတဲ့ပေါင်းပင်တို့လိုဟာမျိုးကိုတက်ပစ်တယ်နောက်တစ်ခုကဒီကန်းတွေဘက်မှာဒီရေလွှမ်းလွင်ပြင်ကိုမြေစီမြေဩဇာပြည့်စေတယ်ဆိုတော့အဲ့တော့ဒီလိုမြေသားမျိုးကိုထွန်ရက်စရာမလိုတော့ဘူးဆိုတော့ပြင်စရာလည်းမလိုတော့ဘူးဒီမျိုးစီကျဲပြီးတော့စိုက်ရုံပဲနော်ဒီရေကြတဲ့အတွက်ကြောင့်မလို့မြေဩဇာပြည့်တဲ့အတွက်ကြောင့်မလို့လူကိုတတ်တာစေတယ်တဲ့နောက်တစ်ခုကဒီရေကြီးတဲ့ဟာနော်ဒီနားမှာရှိတဲ့ဒီဆိုတဲ့ဒေတာရေလွှမ်းလွင်ပြင်နားတစ်ဝိုက်ကတက်ရှိတွေကိုပဲအကျိုးရှိစေတာမဟုတ်ဘူးလူသမိုင်းတစ်လျှောက်ယဉ်ကျေးမှုဖွံ့ဖြိုးစေဖို့နော်ဒီရေကြီးတဲ့ဟာရေလွှမ်းလွင်ပြင်တွေကအကျိုးပြုတယ်ဆိုတော့သမိုင်းမှာကြည့်ရင်ဒီယဉ်ကျေးမှုထွန်းကားခဲ့တာနော်ပြီးတိဆောက်ခဲ့တဲ့ဟာတွေဟာဒီကမ်းပါးတစ်လျှောက်ဆိုမြစ်ကမ်းတစ်လျှောက်မှာဖြစ်ခဲ့တဲ့ဟာကိုတွေ့ပါလိမ့်မယ်ဆရာဦးမမောင်ပြောလို့ရပါတယ်ဟုတ်ကဲ့ဒီရေကြီးတဲ့အကြောင်းကတော့ဒါအလွန်အမတန်ကိုဒီစိတ်ဝင်စားစရာကောင်းတဲ့အချက်လက်တွေကျွန်တော်တို့အများကြီးတွေ့ကြရပါတယ်သူများမဟုတ်ပါဘူးဆရာကြီးပြောသွားတဲ့အချက်တည်းပဲဒီဆရာကြီးပြန်မပြောလို့ဒါကျွန်တော်ဆရာကြီးစကားနဲ့ပြန်ပြောရရင်ဒီနေ့မြည်ကြီးတယ်ဆိုတာကအားလုံးဒီချက်မှာပါဝင်နေတဲ့အမျိုးသမီးများရှိရင်ကျွန်တော်ကြော့ပါတယ်ဟိုဆရာကြီးညွှန်းတဲ့စကားလုံးလေးပဲပြန်သုံးညင်လို့ကမြည်ကြီးတယ်ဆိုတာကဘာလို့လဲဆိုတော့အမျိုးသမီးတွေရဲ့ဓမ္မတာပုံစံမျိုးပါပဲတဲ့ဟုတ်လားဒါဟာသူ့ရဲ့သဘောတဘာဝပါပဲတဲ့ဟုတ်ပြီဒီမြစ်တွေကိုဒီ flood ဖြစ်တယ်ဆိုပြီးတော့မှကျွန်တော်တို့ကဒီခုနဆရာပြောသလိုပေါ့နော်ကပ်ဘေးအတွင်ဘေးဒုက္ခအတွင်နဲ့ပိတ်မယ်စီးမယ်တားဆိုမယ်တားဆီးမယ်ဆိုရင်လူသဘောတဘာဝကိုပြန်ကြည့်ရင်ကျွန်တော်တို့ဓမ္မတာကိုပိတ်ဆို့တဲ့အခါမှာဘာတွေဖြစ်နိုင်တယ်လဲအဲ့တော့ဒါဟာအလွန်တန်လွယ်ကူရှင်းတဲ့ဥမာလို့ကျွန်တော်ထင်ပါတယ်နောက်တစ်ခုကဒီမြစ်ပေါ့နော်မြစ်ရည်ကြီးတဲ့ကဏ္ဍဒီမှာတကယ်ကိုမြစ်ရည်ကြီးဖို့ညှို့လင့်နေကြတဲ့စောင့်စားနေကြတဲ့ဘဝတွေကမြစ်ကမ်းမြဝန်းလွင်မြင်နေလူမှုဘဝတွေဒါကျွန်တော်တို့ကတော့ဟို insect တွေငါးတွေထိသိမ့်မလေ့လာဘူးပြင်မဲ့ဒီလူသားဘဝတွေမှာလေ့လာဘူးတဲ့အကြောင်းအရာတွေအများကြီးရှိပါတယ်မေးမြန်းကြည့်တာပေါ့နော်လွန်မတန်ရည်စရာလို့မှတ်မိစရာလို့ကိုကျွန်တော်တို့တခုတွေ့ခဲ့ပါတယ်ဘယ်လိုလဲဆိုတော့ကျွန်တော်တို့တွေကမြည်ရည်ကြီးတဲ့အခါမှာရေထိပြီးဝင်ပြီးပေါ့နော်ရွှေ့ကြပြောင်းကြတဲ့အခါမှာကျွန်တော်ကလိုက်ပြီးတော့အစာရည်စာတောက်ရည်တန့်ရည်စေဝါလေးတွေလိုက်ပြီးကူကြတာပေါ့နော်ကူတဲ့အခါမှာကျွန်တော်တို့မန္တလေးနဲ့အနီးမှာရှိတဲ့တတူခေါင်းခွဲဆိုတဲ့ရွာလေးရဲ့အနောက်ဘက်ကရွာလေးပေါ့ဗျာအဲ့လိုဘက်ကဒီအေယာဝတီဒုဋ္ဌဝတီအဆက်သူ့ရဲ့အောက်ကပန်းလောင်အဲ့လိုရေတွေစုပေါင်းပြီးတော့မှဝင်ပြီးတော့မှရေကြီးတဲ့ရေလွှမ်းနေဖြစ်တာပေါ့ကျွန်တော်တို့သွားပြီးတော့လှူရင်တဲ့အခါမှာကနဦးပေါ့နော်ကျွန်တော်ကအင်ဂျီဘလောက်ရှိတယ်လဲဘာတွေဖြစ်နေပြီလဲဘာတွေလူတယ်လဲကျွန်တော်တော်မေးလေးရှိပါတယ်မေးရင်ချုပ်မေးတယ်ချုပ်ကြည့်တယ်ပေါ့အဲ့ကာလမှာကျွန်တော်အဲ့နောက်ကရွာလေးကိုလှေလေးနဲ့ကျွန်တော်ရောက်သွားတယ်ရေလေးအဆက်ဆက်ပထမတော့ဆက်ဆက်နောက်ပိုင်းတော့များလာတယ်ပေါ့များလာတဲ့အခါမှာကျွန်တော်ရောက်သွားတဲ့အခါမှာအဲ့ရွာလေးကကျွန်တော်မန္တလေးကလာတယ်ဆိုတော့ပေါ့နော်ဟိုကျွန်တော်တို့ထမင်းနေဟင်းနေနဲ့ချက်ကြည့်တယ်အစာရည်ကြည့်ဟာမဟုတ်သေးဘူးလေကျွန်တော်တို့ကကူဖို့လာတဲ့ဖွဲ့တွေခင်ဗျားတို့ကကျွန်တော်တို့ထမင်းချက်ပြီးတော့ကျွန်တော်တို့ကဘယ်လိုသွားပြီးပြောရမလဲဆိုတော့မဟုတ်မင်းတို့ကဘာအတွက်လာတာလုံးနဲ့ကျွန်တော်ကရေကြီးလို့ခင်ဗျားတို့ကရေတွေဝင်သွားပြီခင်ဗျားတို့ရေနေနစ်ပြီအဲ့အတွက်ခင်ဗျားတို့ကျွန်တော်ကအကူအညီပေးနေတာဟာမဟုတ်သေးဘူးမောင်ရင်ငါတို့ကဒီရေအောင်ဖို့နေ့တိုင်းဖះမှာဆူတောင်းသူလိုတောင်းနေရတာငါတို့ကဒီအောင်မှနောက်တစ်နေ့ငါတို့ရဲ့စိတ်မဲ့ပြိုးမဲ့တီးနံနေအောင်ပြီဆိုပြီးတော့ဟိုမင်းတို့လာတဲ့အခါမှာကောင်းသောဧည့်သည်တွေငါတို့ကကျွေးတာဒီရေကိုငါတို့မျှော်နေတာဒီရေအောင်တာငါတို့အတွက်တကယ်ကိုဟိုအကျိုးရှိတာဆိုပြီးတော့မှာပေါ့နော်ကျွန်တော်တို့တွေးတင်တာနဲ့သူတို့တုံ့ပြန်တာနဲ့ပြောင်းပြန်ပြီးလွန်မတန်ရီမောစရာလည်းဖြစ်တယ်လွန်မတန်ဟိုဘူးတုဒရခဲ့စရာတွေလည်းကျွန်တော်တို့ကြုံခဲ့ပါတယ်နောက်တစ်ခုကဒီတိုးရီမှာဒီမြဝန်းလွင်မြင်နေလူတွေက
သူတို့ကပြင်ယူဖို့မကြိုးစားဘူးသူတို့ရဲ့လူနေမှုဘဝတွေကိုဒီတိုးရင်နဲ့ညီမျှတဲ့ပုံစံတွေဖြစ်အောင်ငကူတွေကတိဆောက်ထားတာကျွန်တော်သွားတွေ့ရတယ်ဘာတွေလဲသူတို့နေကမ်းမှာခြေတန်းရှိအိမ်နေထားတယ်အိမ်နေမှာသူတို့လှေတစ်စင်းဝယ်ဖို့ဆိုတာအမြင်ဆုံးရည်မှန်းချက်ပဲလှေတွေအိမ်တိုင်းစီနေပါရှိရတယ်မဝယ်နိုင်သေးအိမ်ကနောက်နေ့မှာလှေဝယ်နိုင်ဖို့သူစုတယ်စောင်းတယ်တိုးလာတဲ့ရေမှာဒီလေနဲ့ကူးတယ်တန်းတယ်ဟောရေအပေါ်မှာရှိနေတဲ့အချိန်မှာသူတို့အခြားသောလှုပ်ရှားတားရှာတာငားရှာတာသူတို့လုပ်ကြမယ်ရေကြတဲ့အချိန်မှာစိုက်မယ်ပြိုးမယ်ပေါ့အဲ့တော့ဒီရေတက်တဲ့အချိန်နဲ့သူကတသွေးတသားတည်းဖြစ်အောင်နေလိုက်ကြရေကျသွားပြီဆိုရင်ဒီအောင်ရေပေါ်မှာမူတည်ပြီးတော့သူတို့တင်းနှံစိုက်ပျိုးကြဒါပေမဲ့အခုနောက်ပိုင်းမှာအလွန်မတန်ပြောင်းလဲလာတာတွေ့ရတယ်သူတို့လည်းပူပန်တဲ့အထဲမှာလည်းပါတာရှိတယ်အောင်ရေဟာထိုက်တဲ့လောက်ရက်နေဖို့လိုအပ်တယ်ဆိုတာသူတို့နေပါသည်ပေါ့ဗျာသူတို့ဆူတောင်းကြတယ်ဘာကြောင့်လဲဆိုတော့တခါတလေကျွန်တော်ခုနောက်ပိုင်းမှာရေတော့တက်တယ်ထိုက်တဲ့ကြံတချို့နေရာတွေက10ရက်ကြာဖို့လိုသလိုတချို့နေရာတွေကလချီကြာဖို့လိုတယ်ဥပမာဆိုရင်ခလဲကျွန်းကြီးတွေတဲတောင်တိတ်များတဲ့နေရာတွေမှာလချီကြာမှနှုံးနယ်အနှစ်ကကြာမယ်နှုံးနယ်နဲ့များများကြာမှစိုက်လို့ပြိုးလို့ရမယ်တောင်ပေါ်ရတဲ့ကျွန်းကပထမ100ဒီ200ဒီကသူကလှန်ပြရတဲခွင်းတွေဖြစ်သွားလို့အဲ့တော့တောင်အစ်ပေါ်ရပေါ့ဗျာအဲ့တော့မို့မှသူကရီကြာနေအောင်နေပါသည်ဆိုတဲ့ပုံစံမျိုးနဲ့လုပ်ကြရတယ်အဲ့တော့နေမှလည်းဒီနေ့တော့စိုက်ရပြီဆိုတဲ့သဘောမျိုးသူတို့စိုက်ကြပြိုးကြရတယ်ဒါပေမဲ့နောက်ပိုင်းမှာပုံစံပြောင်းသွားတဲ့ခါမှာရေက1ရက်2ရက်တက်ပြန်ဆင်းသွား1ရက်2ရက်တက်ပြန်ဆင်းသွားနဲ့အလုပ်မဖြစ်ဘူးအခုနောက်ပိုင်းဘာဖြစ်လာဆိုတော့တချို့သောတောင်နှုံးတင်မြင်းတို့ကျွန်းတွေဟာရေသွင်းပြီးစိုက်ရတယ်ကျွန်းမြေကိုရေသွင်းစိုက်ရတယ်ဆိုတာအရင်တော့ဘလို့မှမဖြစ်နိုင်ဘူးအခုနောက်ပိုင်းမှာအဲ့ဒါမျိုးပေါ့နော်ပျက်စီးသွားတဲ့အကြောင်းတရားတွေထဲမှာလည်းဒါလေးလေးလာပါတယ်ကျွန်းမြေကိုရေသွင်းစိုက်ရတဲ့အခြေအနေသားတွေပြန်ရှိလာတယ်ဆိုတဲ့အနေအထားတွေကကျွန်းမြေတွေမှာလာတွေ့ရတယ်ခင်ဗျာနောက်တစ်ပိုင်းဆက်ပြောပါဦး So this is the first part. So I will translate. I remembered Seah Jim giving us an analogy of floods like women having periods. So the way that you cannot stop the periods, the way you cannot really stop or shouldn't stop floods associated with water. Just think about what will happen if you try to stop it. And I would like to give you an incident or an example that I encountered. So that is a village called Gaungui Yua, which is located near the confluence of Ayeyarwady and Dotawadi or Bao Lao Miet. So during the flood time, we went to that village thinking that they would need our help, but the locals prepared food and they treated us to a meal, and we were so surprised and asked them, why were you doing that? They call this flood Aung Ye, is victory water. They were praying to the Buddha to have the flood so that they could start the growing that season. So it was the encounter that we had, and for villages like those, they adapted their lives to the flood cycles and flood patterns. They built their houses on silt, and one of their life goals of every family is to buy a boat so that they could go about in that boat and do their livings. So different life stages in these areas are adapted to floods. But these days, the flood pattern is changing. Many say that there is not enough rise in flood level. Sometimes they have to wait for 10 days. Sometimes they have to wait for 1 month to be able to start the plantation. And for new
alluvial lands. So to have enough sedimentation and to have enough nutrients, sometimes they just have to let it fallow and do not plant anything for 1 or 2 seasons. So their hope is for floods or for water to remain there for long enough time to have enough sedimentation. But the flood pattern is changing. These days, the water recedes just after 1 or 2 days. So not enough time for the sedimentation. So even these alluvial lands, people have to build irrigation systems to do the agriculture. ဆရာဆက်ပြောလိုက်ပါ ဟုတ်ကဲ့နောက်ပြီးတော့ဒီမှာဆိုရင်ရည်တက်တဲ့ကဏ္ဍနဲ့ပတ်သက်ပြီးတော့ဒီမြဝန်းတွေဒီလွင်ပြင်မှာဖက်တွယ်နေကြတဲ့လူတွေရဲ့ပြုမှုတုံ့ပြန်မှုပေါ့ဗျာဒါလေးနဲ့ပတ်သက်ပြီးပြောရရင်ကျွန်တော်တို့နိုင်ငံကဘာကိုအခြေပြုလဲဆိုတော့ကျွန်တော်တို့နိုင်ငံကလကိုအခြေပြုပြီးရက်တွက်ပြီးလုတ်ကင်ဆောင်ရွက်ကြတဲ့သဘောရှိပါတယ်အခုနောက်ပိုင်းပေါ်နေတဲ့ခေတ်ပေါ်သိပ္ပံပညာတွေကနေကိုအခြေပြုပြီးတွက်ဆစင်ကြံသုံးသပ်မှုကနေထွက်ပေါ်လာတဲ့ဒီအနောက်နိုင်ငံစနစ်ပေါ့နော်ဒါကဒီနေကိုအခြေပြုပြီးစနစ်တစ်ခုကသူ့ရဲ့ပညာရပ်တွေဝင်လာကျွန်တော်တို့ကလကိုအခြေပြုတဲ့စနစ်ဥပမာဆိုရင်ကျွန်တော်ဒီမြက်ဝန်းနေလူတွေကရေတိုးရေတက်ရေစုပ်ရေကြကိုသူတို့ကလနဲ့အခြေခံပြီးတော့သူတို့ကတွက်ဆကြတယ်ဥပမာဆိုရင်ရေတိုးတဲ့နှစ်တွေမှာလကိုဖောက်ရင်သူက6ရက်တိုးတယ်လကိုဖောက်တယ်ဆိုတာလပြီလွယ်ကိုကြော်ခွပြီးတိုးခဲ့ပြီဆိုရင်တေချာပေါက်6ရက်တက်ပြီ6ရက်တက်ပြီဆိုရင်သူကဘာလုပ်ရမလဲသူပြင်ဆင်တဲ့နာတွေကိုသူကပြင်ဆင်ရတယ်သူပြင်ဆင်တာဆိုနည်းနည်းချင်းအပေါ်ထက်ကိုတိုးရွှေ့ပြီးတော့ပေါ့နော်ကျွဲနာပြောင်းဖို့လိုတာကိုနိစ္စရာကုန်းကိုသူကပြောင်းရတယ်ဟလားအပေါ်တင်တဲ့နေရာတင်အဲ့လိုမျိုးပေါ့နော်သူတို့ကတွက်ဆပြီးနေတယ်အဲ့တော့လုပ်မယ်ဆိုရင်ကျွန်တော်တို့ဒီထဲမှာရှင်သန်နေတဲ့ဘယ်လိုပဲဖြစ်ပေါ့နော်ဒါကျွန်တော်လုပ်ငန်းဒီမြင့်နဲ့ပတ်သက်ပြီးနောက်ဆက်တွဲမဖြစ်မနေလှုပ်လာရတော့မယ်ဆိုလို့ရှိရင်ဒါလေးတွေတွက်ဆပြီးစဉ်းစားကြဖို့ကျွန်တော်တို့ကဒီနားကလည်းနည်းနည်းတိုက်တွန်းရတာပေါ့အဲ့မှာဒီစနစ်နှစ်ခုမတူတဲ့ထဲမှာဒေသခံတွေကသူတို့ရဲ့သဘာဝအတိကလဘောအခြေခံတဲ့အတိအရသူတို့ကရှင်သန်ကြီးထွားနေကြတယ်သူတို့ဘယ်လောက်ထိသိကြလဲဆိုရင်မြစ်ခလေကောင်ကကျွန်းနေရရွေ့နေရတာသူတို့သိတယ်ဒီနေ့ရေတိုးရေတက်ရင်တင်မော်လမ်းကြောင်းကိုကြည့်မယ်ကျွန်းတောင်ကိုကြည့်မယ်စီးရိတ်တောင်လေးကိုကြည့်ပြီးတော့နောက်နေ့ဘယ်ကျွန်းတော့ဘယ်ပိုင်းတော့ပါနိုင်ပြီရေဘလောက်တက်ရင်တင်မော်လမ်းကြောင်းကြရင်တခါသူ့ရဲ့အထက်ဘက်မှာဘာလို့ဆောင်ရက်တွေရှိတယ်လဲသူ့ရဲ့အထက်ဘက်ကကြီးကြီးမားမားအရင်တော့ကတော့ကြီးကြီးမားမားလုံးဆောင်ရက်တွေမရှိတော့ဒါကိုထည့်စဉ်းစားကြမလို့ခုနောက်ပိုင်းတော့ကြီးကြီးမားမားရေကတာဒါရိုးရိုက်လိုက်တာတွေဘလို့ဒီလမ်းကြောင်းပေါက်ရပဲဒီပုံစံတွေရှိကြမှာပေါ့အဲ့လိုမျိုးရှိတဲ့အနေအထားကိုရေတက်ရဲ့လက်ရှိတောင်ရဲ့ကျွန်းရဲ့ရွေနှုံးပြောင်းနှုံးတွေကို85%မှန်အောင်မှန်းနိုင်တဲ့သိနိုင်တဲ့ဟာတွေကဒီနေ့ရွာစဉ်ရွာသက်တွေမှာအခုတတိရှိနေတုန်းပဲဆိုတာကျွန်တော်သွားတွေ့ရတယ်အဲ့တော့ဆိုလိုချင်တာကဒီထင်းကလူတွေကဒီမြင့်နဲ့ဖက်တွယ်နေတဲ့လူတွေကမြင့်ရဲ့သဘောတဘာဝအတိုင်းပြောင်းရွှေ့ပြီးသူတို့ကမြစ်ကပေးတဲ့ဟလာတန်မြစ်ကပေးတဲ့ကျွေးတဲ့ဟာကိုသူပြန်စားပြီးသူတို့ကဖက်တွယ်နေတယ်။အဲ့နဲ့ကျွန်တော်တို့လုံးမဟာအပြင်ကလာမဲ့ဟာကဒီပေါ်မှာဒါကောင်းစီလို့ပဲလို့ပေါ့နော်ဒါကျွန်တော်ဟိုအပြစ်ကြီးပြောနေတာမဟုတ်လို့လိုက်တယ်ဆိုတာက तू ယူဆလိုက်တာကပြင်ပအယူဆနဲ့ तू တွက်ပြီးလို့လိုက်တယ်မယ်ဒေသခံတွေတချို့သောနေရာတွေမှာဆိုရင်ဒေသခံတွေရဲ့ဝေဖန်ချက်ထောက်ခံချက်ဟိုတောင်မှထက်သွင်းစဉ်းစားမှုမရှိဘဲနဲ့လှုပ်လိုက်တဲ့အခါမှာလုတ်တော်အလကားဖြစ်သွားတဲ့လုတ်ဆောင်ချက်တွေလည်းအများကြီးကျွန်တော်တို့တွေ့ရတယ်ထားပါတော့ဥမာဆိုရင်ဒီကရာကြီးတစ်ခုရိုက်ချလိုက်တယ်မဟုတ်ဘူးဒေသခမဟိုဘက်ကတောင်ဆွဲကိုနည်းနည်းလေးမရွှေ့ရင်ဒီရေကရာဖြစ်သွားပါလိမ့်မယ်ပြက်လိမ့်မယ်အလကားဖြစ်မယ်ဆိုတော့ဒါနဲ့မင်းတို့ဘယ်လောက်သိလို့လဲကွာငါတို့နီးတွေနဲ့ဆိုတော့တကယ်လဲသူပြောတဲ့အတိုင်းပဲသူ့ကိုအောက်ကနေဖောက်စားပြီးတိဆောက်တဲ့ရေကဒါကြီးကပြိုပဲ့ကျသွားတဲ့အကြောင်းအရာတွေအများကြီးမြစ်ထက်မှာတွေးကြတော့အဲ့တော့ဆိုလိုချင်တာကကျွန်တော်တို့ဒေတာဆိုင်ရာအတိဒီအတိကဘယ်ကအတိလဲဆိုတော့ဒီမြစ်ကပေးတဲ့အတိဒီကျွန်တော်တို့လာပေါ်မှာခံတဲ့အတိဒီအတိတွေနဲ့ပေါင်းဆက်ဖက်တွယ်ပြီးတော့ဟိုလောက်ကြဖို့မြစ်ရဲ့ရှင်သန်ရဲ့သဘောတဘာဝကိုလည်းဖက်သိမ်းတက်ချက်ကြဖို့လိုတယ်ဆိုတာ
ပြောခြင်းနဲ့နောက်တစ်ခါဒီနာမှာကျွန်တော်တို့ဆရာကြီးဒေါက်တာဥမမောင်အေးမြစ်တို့ဤဘူမိရုပ်တင်ပညာရှင်ရဲ့ညွှန်းဆိုတဲ့စကားနဲ့ကျွန်တော်တို့ပြန်ပြောရရင်ကျွန်တော်တို့နိုင်ငံမြစ်တွေကို uncheck တယ်ဟုတ်လား uncheck ဆိုတာပြင်ခိုင်းတာပြုတ်ခိုင်းတာမဟုတ်လုံးဝစောင့်ကြည့်မှုပုံစံစောင့်ကိုမကြည့်ပဲဖြစ်ချင်လို့ဖြစ်သူလည်းပြစ်ခဲ့ပုံစံမျိုးကြည့်ထားခဲ့တဲ့အနေထားကနေကျွန်တော်တို့မလေ့လာမစူးစမ်းမစင်ကျင်ပဲထားခဲ့ရတာနှစ်ပေါင်းများစွာကြာတဲ့ခါမှာကျွန်တော်တို့မြစ်တွေဟာဖြစ်တင်တာတွေတဲ့ပို့ပြီးတော့ထိခိုက်ကုန်ရတယ်နစ်နာကုန်ရတယ်ဆိုတဲ့အချက်မျိုးတွေကျွန်တော်တို့ကြားနာတွေ့ရပါတယ်အခုလည်းလက်တွေ့ဘဝမှာအဲ့ဒါမျိုးလာပြီးတော့တွေ့မိပါတယ်ဗျဟုတ်ကဲ့ So the locals knowledge system, especially those living along the rivers, and the way that they calculate, the tides and the receding water patterns, they're based on the moon, not the sun as the modern science is based on. So, for example, there's a saying "Lao Pao Ye Chao Ye." So, if water rises on the full moon or on the no moon days, it can take up to 6 days for water to stay, and then they make necessary preparations such as moving the livestock, the household furniture, etc. So, but the modern projects are based on the solar or the sun-based calculations, which is different from how locals orient things around them. But the local knowledge is extensive. For example, they can predict sometimes up to 75% accuracy that how the islands in the rivers, could move to which directions that they will move this year or the next year. And also they give suggestions when new levees or dams or the walls are built. They said that if you are not going to move that the island, that water levee or the water wall will not last. But some projects do not listen to them, and surely enough, these levees do not last. So what I would like to suggest is that the local knowledge should be centered and also incorporated into interventions. And one expert pointed out that a lot of projects are unchecked, and then when they are abandoned, rivers remain or they're left maimed or injured. So I would like to propose that the locals should be listened, and then local knowledge should be incorporated. ဟုတ်ကျွန်တော်ဒီပိုင်းလေးနည်းနည်းလေးဆက်ချင်မှာခုနကြံသွားလို့ပေါ့နော်ရလားမသိဘူးဗျရပါဟုတ်ကဲ့ဒီနေရာမှာကျွန်တော်တို့အခုအချိန်ဒီမှာပေါ့နော်ကျွန်တော်တို့ရဲ့ AR မြဝန်းလွင်မြန်မာဘာဖြစ်နေလဲဆိုတော့ဒီ flat plane တွေရဲ့တန်ဖိုးကိုလက်ရှိဒီအရင်အစိုးရအဆက်ဆက်ရောဒီနောက်ပိုင်းမှာရောတန်ဖိုးထားမှုယုံနေနေတာလာပြီးတော့ကျွန်တော်ပုံမှန်လင်းပြောရင်တွေ့ရပါတယ်ခင်ဗျ flat plane တွေကဒီမြစ်တွေပေါ်မှာဒီမြစ်နဲ့ flat plane ဆိုတာတကယ်တမ်းပြောရင်တော့အပြန်အလှန်အမိတွဲတလဲပြုတ်ပြီးတော့ရှင်သန်နေကြတဲ့ဘဝတွေ flat plane တွေကိုတန်ဖိုးမထားဘဲနဲ့ပြက်စီးကုန်တယ်ဆိုလို့ရှိရင်ဒီမြစ်တွေမှာအများကြီးထိခိုက်တယ်အခုကျွန်တော်တို့မန္တလေးနားအနီးတစ်ဝိုက်ဆိုရင်တောင်သမန်အပါဝင်တောင်သမန်ဆိုရင်ဒီရှန်ကွင်းမှာအပါဝင်ဒီ flat plane တော်တော်များများပြက်စီးခဲ့ရတယ်တခါအထက်ဘက်မှာလည်း flat plane တွေအများကြီးပြက်ကုန်တယ်တထုတူဖော်မှုတွေဟလားတရားပုံစံကျွန်တော်တို့ကြောက်တူးဖော်မှုတွေပေါ့နော်ဒီ plane တွေချောင်းနေမောင်းနေပြက်မယ်တခါကျွန်တော်တို့တစ်ဖက်မှာကြောက်သိန်းတူးဖော်တဲ့နေရာဆိုလို့ရှိရင်သူ့ရဲ့ flat plane ရောသူ့ရဲ့မြစ်ပါဒါအများကြီးပြက်ကုန်တယ်အဲ့တော့တခုပြန်စဉ်းစားရင်ကျွန်တော်တို့ဒီကောင်ကလူမှုစီးပွားဘဝအထိလာပြီးတော့ flat plane ပြက်လိုက်ရင်မြစ်ပြက်ုံနဲ့မကဘူးသူ့ရဲ့ ecosystem services ပြက်ပြီးတခါလူမှုဒီ socio economics ပါပြက်တာလာတွေ့ရတယ်
တခါအဲ့ထဲမှာကျွန်တော်တို့ထဲမှာကျွန်တော်တို့ယဉ်ကျေးမှုပိုင်းနဲ့ပြန်ကြည့်မယ်ဆိုရင်ပကံညောင်းဒေတာမှာတစ်ချိန်ကထွန်းကားခဲ့တဲ့ဒါကဘာကလည်းတီးတဲ့အကြောင်းအရာလေးပေါ့နော်ကျွန်တော်ရွန်းတဲ့ပစ္စည်းဆိုတာကဝါကိုအခြေပြုလုပ်ကြတာဒီရဲ့တွင်းနန်းမှာရှိတဲ့ဝါပင်ဝါတော်ကရတဲ့ဟာလေးနဲ့သူတို့လုပ်ခဲ့တယ်အဲ့ဒီဝါပင်ဝါတော်တွေကရော့သွားတဲ့အခါမှာသူတို့ကဗမောချိုင်ဝမ်အထက်ဘက်ကဗမောချိုင်ဝမ်ဘက်ကဝါကိုအဓိကထားပြီးတော့သူတို့ကတုံးကြတယ်ပေါ့နော်စောင်းကုန်တွေကဒီဝါတွေကသူတက်တန်းရင်ပြီးကောင်းတော့အဲ့ဟာကိုတုံးတယ်ဒါနဲ့အခက်ဘက်မှာဒီ flat plane တွေမှာတချို့နေရာတွေမှာပောက်ခဲ့တဲ့တက်ရောက်ပင်ဒါဝါကိုပဲနမူနာပြောတာတကယ်တမ်းပြောတော့ဝါတယ်မကောက်ဘူးအခြားတော့တက်မာတွေဟလာကျွန်တော်တို့ဒီ site ကျွန်တော်တက်တော်ကာဝယ်တော်တွေကျိုးဝိုင်းလိုက်ကြီးပျောက်သွားတဲ့ရင်းခဲဆိုရင်ကျိုးဝိုင်းလိုက်ကြီးပျောက်သွားတဲ့ဟာတွေဖြစ်စဉ်တွေကကျွန်တော်တို့ရဲ့ AR မြဝန်းဗေလီမှာအများကြီးကိုဖြစ်ခဲ့တာအဲ့တော့အဲ့ဖြစ်ခဲ့တဲ့ဟာနောက်မှာဘာဖြစ်လဲဆိုတော့ဒီဝါးတွေကအခက်အခဲဖြစ်လာတဲ့အခါမှာဒီဝါးပေါ်မှာပြောင်းပြီးတော့ဟိုအောက်ကခလဲမှာဖြစ်နေတဲ့ယွန်းကဘာနဲ့အစားထိုးလဲဆိုတော့ပလတ်စတစ်နဲ့လာပြီးအစားထိုးတာတွေ့ရတယ်တကယ်ပြောရင်တော့ကျွန်တော်တို့ယဉ်ကျေးမှုဆိုင်ရာအရင်ကမနိုင်ပြောရင်ထိန်းထားရင်ဒီကောင်တွေက drum မဲ့ယဉ်ကျေးမှုတွေပဲဗျဒီ drum မဲ့ယဉ်ကျေးမှုတွေပါလာပြီးထိုးဖောက်တာဒီမြစ်ရဲ့ pattern အပြောင်းလဲမှာပေါ့နော်မြစ်ရဲ့ pattern ဆိုတာမြစ်ကိုဆက်လက်ထောက်ပံ့ထားတဲ့ flat plane အပြောင်းလဲမှာ flat plane တွေရဲ့ပျက်စီးမှုမှာသွားပြီးတော့ထိခိုက်စေတာတွေ့ရတယ်နောက်တစ်ခုကငါအဓိကတော့ငါးတွေကပဲမမြစ်ရဲ့ mainstream မှာဥတာအရန်နေတယ်သူ့ရဲ့ရေကြီးရေအိုက်တွေဒီရေလွှမ်းလွင်မြင်နေမှာငရက်ငတန်တက်ချိန်နေမှာသူတို့ကဥပြီးတော့ရေကျချိန်မှာမြစ်ရဲ့အဓိကမြစ်ရဲ့လမ်းကြောင်းတွေကိုသူတို့ရဲ့တားလောင်းတွေဆွဲခေါ်သွားပြီးမြစ်မှာဇီဝသူတို့ရဲ့မြစ်ရဲ့ဒီဇီဝရုပ်တင်ကိုပုံမူပြည့်စုံသေးသို့တော်လေကျွန်တော်တို့ဒီအပေါ်ပိုင်းမှာရှိတဲ့မြစ်flat plane တွေပြက်တဲ့အခါမှာငါးတွေဥစရာနေရာအလွန်တန်ရှားလာခဲ့တယ်နေရာရှားလာတဲ့ခါမှာယနေ့လက်ရှိ AR မြတ်ငါးတန်တာရရှိမှုနှုန်းလွန်ခဲ့တဲ့နှစ်ပေါင်း30အတွင်းမှာ 80% ကျသွားတာကို scientifically data အရရောလက်ရှိငါးများနေတဲ့ရေလုတ်သားတွေရဲ့တန်းပိုက်ထောင်ပိုက်ထိုးပိုက်တွေရဲ့စံနှုန်းရာကိုသွားကြိုက်တာတွေ့ရတယ်ထူးထူးခြားခြားဟုတ်တယ်80%လုံးဝယော့နေပြီအဲ့တော့ဘာတွေကြောင့်ယော့လဲဟလာရေကြီးရေအိုက်တွေအရင်တော့ဆိုရင်တင်မောပြက်တွေရှိမယ်ဒဇုံးတွေရှိတယ်အဓိကတော့အင်းနေအိုင်နေချောင်းနေမြောင်းနေပါဒါတွေမှာအကုန်လုံးပြက်စီးတဲ့အနေအထားမှာငါးရဲ့မြစ်ရဲ့အဓိကသူ့ကိုဖြည့်တင်းပေးနေတဲ့သူ့ရဲ့ယရနာတွေပျောက်ဆုံးကုန်တာတွေ့ကြရတယ်ဒါကြောင့်မို့လို့ဒါတွေကလည်းရေလွှမ်းလိုက်လို့ရှိရင်လည်းဖြစ်လာကောင်းလာဆိုတော့ရေလွှမ်းရင်တောင်မှဒီ flat plane တွေဘာလို့တော့ဟိုနန်းပိတ်ဒီနန်းဆုပ်ဟိုလိုဖို့ဒီလိုဖို့နဲ့ပျက်စီးကုန်ကြတာအများကြီးတွေ့ရတယ်အဲ့တော့မြစ်ထဲမှာပဲမြစ်ကရေပူထမ်းရတယ်အောက်ဖက်ပို့ပြီးတော့ downstream မှာပို့ပြီးထိခိုက်စေတဲ့အကြောင်းတရားတွေပို့ပြီးတော့ပေါ်ပေါက်ကုန်တာတွေ့ရတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီဟာတွေကိုလည်းထွက်သိမ်းတွက်ချက်ဖို့လိုတယ်လို့ကျွန်တော်ပြောချက်ဆိုချင်ပါတယ်ခင်ဗျဟုတ်ကဲ့ This is the last session of the second topic on floods. So the what I also noticed is that the floodplains are not much valued anymore. So rivers and floodplains co-depend for each other's survival. So for our Mandalay, the Downtown Inn is a floodplain. So when rivers are damaged, there are consequences. When the floodplains are gone, there are consequences. So I will give you an example. So in upriver of Irrawaddy, I will give you an example. So look at Bagan. So one of the main businesses is lacquer. They use bamboo from Bamor, and so it is from upriver. So there are bamboo forests and other kind of different forests upriver. But all these, because of deforestation, there's no more or not enough bamboo anymore. So plastic
has been substituted. So these intangible heritages affected or damaged by the broken ecosystem, and the other life forms, for example, fish. There is no shallow water, no clear water, for many different types of species of fish to spawn. So over 30 years, according to the scientific data, as well as from the experience of fishers, 80% of fish stock is gone because of these broken ecosystems, including the broken tributaries. So what I would like to suggest or propose is that to think of the whole ecosystem, or the whole river, upstream, in the middle, and then downstream, and to stop the or reduce the engineering of rivers. So the third and the last session is on non-human form of life in rivers. So I've learned already so much from what U Maman has said that I have changed slightly what I was going to do in this last session to raise a couple of questions. Let me first begin with the question of river time. The problem with Homo sapiens is that it's hard for us to think in units of time that are any greater than our own lifetime. We are, of course, a self-centered species. And so our default unit of time is a human lifetime, or perhaps the unit of our parents, ourselves, and our children. And we're generally incapable of thinking in units that are larger than that. And as we found out from what we know about global climate change today, and what we have learned about plate tectonics in geology and so on, that the natural world doesn't pay any attention to human time. And so if we were to think of river time, it would change radically, I think, our understanding of the natural world. And I know that there is an effort in New Zealand and Peru, I think, and Bolivia, to declare that rivers are given legal persons, or declared to be a legal person, and they can be damaged, and people can sue on behalf of damage done to the river. The same is true for forests in some areas. The idea is to make these natural objects of a forest or a river a legal person that has rights, and rights that can be enforced. I suppose, of course, if they're to be enforced, they're enforced by Homo sapiens, by people who are the guardians, the legal guardians of their well-being. This is a question rather than a declaration, and that is, how should we write about rivers? That is it possible to write a history of a river as a fish might see it? Is it possible to write a history of a river as the actual water world of connected wetlands and tributaries and so on might see it? Could one write a history of the Irrawaddy as the dolphins might have seen it over ages and ages and ages? That is to say, is it possible to write a history of the river from a first person that is not Homo sapiens and not concerned with what the river can do for us, but is an understanding of the river
from all of the creatures for whom the river is their life world and condition of existence. And I want to reinforce U Meng Mong O's point about the local knowledge that people have who have lived with the river and who are respectful of its moods and take advantage of them and understand the river's movements, whereas most engineers don't have that respect. The other thing that I have a personal interest in, many of you may know Mark Twain, who wrote about the Mississippi River, and he was a riverboat captain, and he wrote a book called Life on the Mississippi, which is the appreciation of the river by someone who navigates the river every day and knows how radically changed it can be and how unpredictable as well as predictable it is. The closest equivalent I know in Burma of life on the Mississippi is, I suppose, Ludu Utla's, I think it's called Chino Paundama, but it's about the Than Nguyen, I think, rather than about the Irrawaddy. But it seems to me the pilots of the ships that, after all, the Irrawaddy Flotilla Company was the largest inland navy, I think, in the world for a time. There's a tremendous amount of knowledge of the people who were the pilots, with the not just the captain of the ship, but they're called Piajiang, the people who are the pilots who understand the actual channel of the river. The other thing I wanted to mention is the radical difference. If you like, one could say that Burma has two rivers, the Than Nguyen and the Irrawaddy. And what's interesting politically and ecologically is that these are radically different rivers. That is to say, the Irrawaddy is navigable for a large stretch of its length. It is, as I said, the superhighway of Burmese culture. So that the interesting thing to me is if you go 400 miles on the Irrawaddy, you are still largely among Burmans in a Buddhist world in which the same language is spoken, in which many of the same religious concepts hold, the cultural practices and so on. The river unifies Burman culture. That is to say, it moves up and down that river. But if you go 20 or 30 miles into the Shan Hills away from that river, you are in a place where there's a different language, a different culture, and perhaps even a different religion. What's interesting is the river is the unifier of Burman culture historically. The Than Nguyen, by contrast, runs through minority areas by and large. It also runs through a gorge. It has much less in the way of floodplains. And Thaton is not a particularly, it's not like the Irrawaddy Delta. It's not a huge delta area. It's a very small delta area. And the Than Nguyen is navigable only, I think, a couple hundred miles north of that. So what's interesting is the comparisons between the Than Nguyen, which has been much more, both in China and in Burma, dammed, partly because of its gorges, and the Irrawaddy that has not been dammed south of the Mekong. But I think that U Meng Mong O referred to the changes in water flow, and that presumably is due to the damming of the tributaries of the Irrawaddy above Mekong that changes the volume of the flow season by season. And in any case, I think it would be interesting to compare systematically the cultural, ecological effects of the
Irrawaddy with the effects of the Thanlwin. And the other thing that it's a question to Umang O, I suppose, is I spent a day at the Mandalay Fish Market trying to ask people about the catch and what they sold and how it had changed over time. And what surprised me that I think a majority of the fish sold in the market and the fish markets along the Irrawaddy are actually fish that were caught in the Delta or at sea and that were shipped up to Mandalay, and that the catch in around the Mandalay area in the Irrawaddy was actually much smaller than I had expected. And so this question of the, if you like, fish time rather than river time, what is the situation of, let's say, a fish census of 100 years ago or 150 years ago or 50 years ago with a fish census today, and how has the distribution of species and their volume changed over time? I'll stop there. Thank you. Now, so bouncing out myပြောသွားတာကနော်ဒီလူတွေ Homo sapiens လူသားရဲ့ပြဿနာကိုသိတဲ့ကာလကိုသိတဲ့အချိန်နောက်တစ်ခါမိဘတွေလက်ထပ်ဖြစ်မယ်သားသမီးတွေလက်ထပ်ဖြစ်မယ်ဒီ30ထပ်ပို့ပြီးတော့မသိနိုင်မမြင်နိုင်ဘူးတဲ့နော်ဒါပေမဲ့နော်ဟိုတဘာဝကြီးကဒီလူတွေသိတဲ့ဒီကာလနဲ့သူနဲ့မဆိုင်တယ်လို့ပဲရှိတယ်ဆိုတာဆိုလူတွေသိနိုင်တဲ့နော်ဟာတိတ်တိုးတယ်ဆိုတဲ့ဟာပြောတာပါနောက်တစ်ခါဒီ New Zealand တို့ Peru တို့ Bolivia တို့မှာမြစ်တွေကိုနော်လူလိုပဲသတ်မှတ်တယ်ဆိုလိုချင်တာကဒီမြစ်တွေတောတောင်တွေကိုနော်လူအခွင့်အရေးလို့ပဲသူတို့အခွင့်အရေးပေးလိုက်ပြီးတော့လူတွေကိုဟိုမြစ်ဆောင်နဲ့ဒီတောတောင်ဆောင်နဲ့အဖြစ်နဲ့ပြန်ဖန်ဆင်းပြီးတော့သူတို့ရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်နိုင်ဖို့နော်ဒီမြစ်တွေတောတောင်တွေကို legal status ဥပဒေအရနော်အခြေအနေတစ်ခုဖန်တီးပေးတဲ့ဟာကိုဥပမာပေးပါတယ်သူကသိကျင်တာကနော်မြစ်တွေအကြောင်းကိုလူတွေရဲ့ရှုထောင့်လူတွေသိတဲ့မြစ်အနေနဲ့မဟုတ်ဘဲနဲ့ဥပမာမြစ်ထဲမှာနေတဲ့ငါးတစ်ကောင်ကနေသိတဲ့မြစ်အကြောင်းရေးလို့ဖြစ်နိုင်မလားဒါမှမဟုတ်လို့ရှိရင်ဒီဆိုစွတ်တော်တွေမြစ်လက်တက်တွေကနေတဆင့်သိတဲ့မြစ်အကြောင်းရေးနိုင်ဖို့ဆိုတာဖြစ်နိုင်မလားဒါမှမဟုတ်လို့ရှိရင် ARD လပိုင်းတွေကမြင်တဲ့မြစ်အကြောင်းเนาะဒီမြစ်တစ်ခုရဲ့သမိုင်းကိုပြောပြဖို့ဆိုရင်ရောဖြစ်နိုင်မလားဆိုတဲ့ဟာသူကစဉ်းစားမိတယ်နောက်တစ်ခါဥမမောင်ဆရာဥမမောင်ကိုပြောတဲ့ဟာကိုသူပြန်ပြီးတော့ပြောပါတယ် I will turn off the transcript because it is okay so local တွေเนาะ data ကန်တွေတည်တဲ့အသေးเนาะ data ကန်တွေသူတို့နေထိုင်နေเนาะသူတို့အသက်ရှင်ဖို့မိခိုနေရတဲ့မြစ်တွေပေါ်မှာမြစ်တွေကိုเนาะဒီလေးစားမှုရှိတဲ့ဟာအဲ့ဒီဟာတွေအကုန်လုံးကိုထည့်သွင်းပြီးတော့စဉ်းစားသင့်တယ်ဟိုသူတို့နော်မြစ်တွေတဘာဝပတ်ဝန်းကျင်ကိုတည်တယ်လို့မျိုးသူတို့အဲ့ဒီဟာတွေကိုနော်ရိုသေတယ်လို့မျိုးဒီဟိုခစ်ပေါ်တစ်ခါဒီ engineer တွေကသိချင်မှသိမယ်လေးစားချင်မှလေးစားမယ်သူဥပမာနောက်တစ်ခုပေးတာဒီစာရေးဆရာ Mark Twain ရေးတဲ့ဒီ Mississippi မြစ်ပေါ်ကဘဝအကြောင်းအဲ့ဒါနဲ့ခက်ဆင်လူထုဥလှရေးတဲ့တန်လွင်မြစ်အကြောင်းကျွန်တော်ဖောင်သမားတွေကဒီတန်လွင်မြစ်အကြောင်းကိုသူအဲ့ဒါဥပမာပေးတာဒီစာအုပ်နှစ်ခုရှိတယ်နောက်တစ်ခါဒီအေယာဝတီမြစ်နဲ့တန်လွင်မြစ်ကတော်တော်ကြီးကိုကွာတယ်ဆိုတဲ့ဟာကိုဥပမာပေးတယ်အေယာဝတီမြစ်ဟာနော်မိုင်ဟိုဒီမြန်မာယဉ်ကျေးမှုအတွက် super highway ဆိုပြီးတော့သူကတင်စားပြီးပြောတယ်ဒီမြစ်အေယာဝတီမြစ်မိုင်400လောက်တော့ထပ်ပြီးတော့လဲထဲမှာစုံစံ
သွားလို့ရတယ်ဒီမြစ်ကြောင်းတစ်လျှောက်မှာဒီဗုဒ္ဓဘာသာကိုအခြေခံတဲ့မြန်မာယဉ်ကျေးမှုထွန်းကားခဲ့တဲ့အတွက်ကြောင့်မလို့ဒီမြစ်ကြောင်းတစ်လျှောက်မှာရှိနေတဲ့နော်လူမှုပတ်ဝန်းကျင်ကိုစုစည်းပေးတဲ့ဟာလည်းဖြစ်တယ်ဆိုတော့ဒီယဉ်ကျေးမှုဒါပေမဲ့ဒီမြစ်ကနေပြီးတော့မိုင်20 30လောက်ခွာလိုက်တယ်ဆိုရင်ပဲလုံးဝကိုခြားနာတဲ့ယဉ်ကျေးမှုကိုတွေ့မယ်ဆိုပြီးတော့သူကပြောတယ်တခါတန်လွင်မြစ်ကျတော့အေယာဝတီမြစ်နဲ့ပါกว่าတယ်လဲဆိုတော့ဒီအေယာဝတီမြစ်ကဗုဒ္ဓဘာသာကိုအခြေခံတဲ့မြန်မာယဉ်ကျေးမှုအတိုင်းဝိုင်းเนาะ majority ကိုဖျက်ဆီးသွားပေမဲ့တန်လွင်မြစ်ကျတော့လူနည်းစုတိုင်းသားလူမျိုးတွေเนาะဒီသူတို့နေရာကိုဖျက်ဆီးသွားတဲ့နေရာအဲ့မှာမိုင်200လောက်ပဲရေချောင်းသွားလာနိုင်တယ်ဒါနှစ်ခုလုံးတော့အေယာဝတီမြစ်မှာဆိုလို့ရှိရင်အထက်ဘက်မှာဒီတန်လွင်မှာဆိုမြစ်လက်တက်တွေအမှာရေကာတာတွေစောက်ထားတယ်အဲ့အထူးသဖြင့်ဒီမြစ်လက်တက်မှာเนาะအထက်ဘက်မှာမြေရေကာတာတွေเนาะဒမ်တွေစောက်တဲ့အတွက်ကြောင့်မလို့ရေလမ်းကြောင်းပြောင်းသွားတာကဒီနိုင်ငံရေးအရာရောဒီ ecology အရာကိုပြောင်းသွားတယ်ဆိုတဲ့ဟာကိုသူထောက်ပြပါတယ်နောက်တစ်ခုကဒီသူမန္တလေးသွားတော့ကဒီငါးဈေးကိုသွားတော့သူစိတ်ဝင်စားစရာကောင်းတဲ့တွေ့တယ်ငါးဈေးမှာရောင်းတဲ့ငါးတွေဟာမြစ်ဝကျွန်းပေါ်လာတဲ့ငါးတွေဖြစ်နေတယ်ဒီမန္တလေးနာကနော်မြစ်တွေ6နေရမိတဲ့ငါးဟာနည်းနည်းပဲရှိတယ်ဆိုတဲ့ဟာအဲ့တော့ဒီအဲ့ပေါ်မှာအခြေခံပြီးသူသိကျင်တဲ့ဟာကနှစ်တရာအတွင်းမှာနော်ငါးကောင်ကြီးငါးမျိုးစာဘလို့ပြောင်းလဲသွားတယ်လဲဆိုတော့ငါးတကောင်စင်းကောက်တဲ့ဟာမျိုးရှိသလားဆိုပြီးသူမေးပါတယ်Do you have anything to add, Sir Jim? Excuse me? Is that all, or do you have anything to Yes, it is. Sir Umama, whoပြောလို့ရပါရောဟုတ်ဆရာမဟိုဟာလေကျွန်တော်ကရုပ်ကအတန်အဲ့မှာရုပ်မပေါ်တော့နဲ့တူတယ်ကျွန်တော်အတန်တော့ကြားလာမှမသိဆရာမအတန်ကြားပါတယ်ဆရာဆက်ပြောလို့ရပါတယ်ဆရာဟုတ်ဟိုကျွန်တော်ရုပ်ကဘယ်လိုမှကိုဒီကဘာဖြစ်သွားလဲမသိလို့ဟုတ်ကဲ့ဆရာဟုတ်ကဲ့ဟိုခုနမြင့်နဲ့ပတ်သက်တဲ့ယဉ်ကျေးဟိုကျွန်တော်ပြောရမယ့်အလှည့်ရောက်နေတွေ့ဟဲ့လားပြောလို့ရပါတယ်ဆရာရောက်ပါပြီဆရာပြောလို့ရပါဟုတ်ကဲ့ကျွန်တော်တို့မြင့်နဲ့ပတ်သက်တဲ့ယဉ်ကျေးမှုဆိုရင်ကျွန်တော်ဟိုလောကတော့ပြီးခဲ့တဲ့နှစ်တည်းကဒီကျွန်တော်တို့အေယာဝတီပေါ့နော်အေယာဝတီရဲ့မြစ်အေယာတဲ့ဒီမှာလွင့်ပြန်နေတဲ့နတ်ဒိုးတန်ဆိုတဲ့ဟာလေးကျွန်တော်ရေးဘူးပါတယ်ဗျဘယ်လိုလဲဆိုတော့ကျွန်တော်လက်လန်းမီတလောက်ပါလက်လန်းမီတာလည်းအထက်ဖက်ကြတဲ့ဒီဗမော်နန်းကပေါ့နော်နေကနေပြီးတော့အောက်ဖက်ဆိုလို့ရှိရင်ကျွန်တော်တို့ဒီမန္တလေးရဲ့အောက်ဖက်ဒီရှိတဲ့ကျွန်တော်နတ်ဒီမြစ်နဲ့ပတ်သက်ပြီးကိုယ်ဝယ်ယုံကြည်ဒေသဆိုင်ရာကိုယ်ဝယ်ယုံကြည်မှုလေးတွေကိုလိုက်လံလေ့လာကြည့်ရင်းနဲ့ပေါ့နော်လက်လန်းမီတလောက်ဟိုကျွန်တော်တို့မှတ်တမ်းတင်ကြည့်တာပေါ့ဗျာအဲ့မှာဒီပြောရရင်ကျွန်တော်ဒီနတ်တွေကလည်းဆွေမျိုးတိတ်မကင်းကြဘူးဗျာဆွေမျိုးမကင်းကြဘူးအဲ့တော့ဒီယဉ်ကျေးမှုတွေထဲမှာဒီသူတို့ရဲ့တွင်တင်ဆုံးမမှုတွေကဘာတော့တွေ့ရလဲဆိုတော့ဒီမြစ်ကိုတန်ဖိုးထားဖို့ဒီမြစ်ကသူတို့အတွက်ဘယ်လိုပြောမလဲဗမာနတ်တမိုင်းမှာတော့ချို့ရတော့ကျိန်စာဆိုတာပေါ့နော်ဟိုမလုတ်ကောင်းတာမရှိကောင်းတာဟိုမလုတ်ဟိုမလုတ်ကဒီမလုတ်ကဟိုမလုတ်ရဆိုတဲ့တတ်မှတ်ချက်လေးတွေနဲ့မြစ်ကိုထိန်းခဲ့တာလာတွေ့ရတယ်ဒါကလည်းဘယ်လိုလဲဆိုတော့တစ်ဖက်ကဒီမြစ်ထဲမှာတက်ရှိလိုက်တော့မဟုတ်ဘူးပေါ့ဗျာဒါပေမဲ့ဒီယဉ်ကျေးမှုလေးတွေကလည်းအထောက်ပံ့သူတို့ရဲ့ဒေတာဆိုင်ရာအထောက်ပံ့နေအများကြီးဒီမြစ်ဒီဖွံ့ဖြိုးမှုမှာယဉ်ကျေးမှုပါတည်ဆောင်နေဆိုတာကိုလာပြီးတွေ့ရတယ်နောက်တစ်ခါဟိုကျွန်တော်အဲ့ဒီမှာကာဝယ်တာဆိုလို့ရှိရင်ကျွန်တော်တို့ဗမော်ရဲ့အောက်နန်းဆိုရင်လေကျွန်းတော်ကြီးရွာဆိုကျွန်းတော်ကြီးဖျားဆိုတာနာမည်တော်တော်ကြီးပါတယ်ဒီကျွန်းတော်ကြီးအထက်ဘက်မှာကျွန်တော်ကမ်းပြိုတဲ့ကိစ္စတွေကမ်းပြိုကြတယ်ဆိုရင်ဒေတာနှုံးနဲ့အားနဲ့ကာဝယ်လို့ရနိုင်တဲ့နေရာတွေလည်းလောက်ကြတာပေါ့တချို့ကြအဲ့ဒီဒေတာအထက်ဘက်မှာတော်တော်ကိုစူးစူးဆိုင်ဆိုင်ယုံကြည်တာလာတွေ့ရတယ်ဘယ်နေရလဲဆိုတော့ကျွန်တော်တို့
ကောင်းတုံဆိုတာကျွန်တော်တို့ကောင်းတုံဆိုတာအရင်ကကျွန်တော်တို့တမိုင်းမှာထင်းထင်းရှားရှားရှိခဲ့တဲ့နေရာပါဒီတရုတ်နဲ့စစ်၄ချိန်ဖြစ်ခဲ့တဲ့နေရာပေါ့နော်အဲ့ဒီကောင်းတုံဘက်ကိုကျွန်တော်ကမှတ်တမ်းသွားလိုက်ရင်းနဲ့ဒီကောင်းတုံကကျွန်တော်ဗမာပြည်ဒီဘက်ကဗမာပြည်ဘက်ကခန်းစစ်စီးတိုက်ရတာပေါ့တရုတ်ဘက်ကအထက်ဘက်ကဗမော်နဲ့နေဆက်ကနေသူတို့တိုက်လာတယ်ဒီချိန်အဲ့နာရောက်ရင်လန်းလန်းသွားတယ်ဆိုတော့အဲ့ကောင်းတုံဒေသမှာတိုက်ကြတဲ့အခါမှာသူတို့ဒေသဘက်မှာဘယ်လိုလဲဆိုတော့မြေကမ်းမဒါအေရီမြေကမ်းမပေါ်မှာပါပဲအဲ့ဒီကျွန်းတော်ကြီးဖျားကနေသူကမြေချီယူရတယ်တနစ်စာပေါ့အဲ့မြေချီငှားယူပြီးတော့မှသူတို့ရဲ့ကျွန်းကမ်းဆက်တွေမှာတစ်လျှောက်ကျဲဖြန့်ရင်3နှစ်တာကမ်းမပြိုတော့ဘူးဆိုတဲ့အယူဆလေးပေါ့နော်ဒါကသူတို့ဒေသတွေကဟိုရိုးရယုံကြည်မှုတွေနဲ့ဖက်တွယ်ရှင်းတန်ခဲ့တဲ့အကြောင်းလေးတွေကျွန်တော်တို့တွေ့ရတာကိုဝေမျှတာပါအဲ့တော့အဲ့လိုမျိုးလုပ်ရရင်ဟိုကမ်းတွေမပြိုတော့ရင် तू ကနောက်နှစ်ဆိုရင် तू ကတနစ်စာအကျွေးပြန်ဆက်တယ်မြေကြီးပဲအဲ့တော့အဲ့ဒါကိုလေယုံကြည်လုပ်တယ်ယုံကြည်လုပ်တယ်ဆိုတာဘာလဲဟိုအဲ့ဒါတနေ့မနေ့မှပေါ်လာတဲ့အဆိုမဟုတ်ဘူးအဲ့ဒီအဆိုတွေကလည်းသူတို့ရဲ့ခုနဟိုဆရာပြောသလိုအဖိုးဘွားအစင်ကနေတဲဆောင်လာတဲ့ယဉ်ကျေးမှုတွေလာဖြစ်တယ်သူတို့ဘာကြောင့်လုပ်တယ်လဲတကယ်မပြိုလို့သူတို့လာပြီးလုပ်ကြတာကိုကျွန်တော်တို့တွေ့ရတယ်ဒါမြစ်တွေကတဲဆောင်ပေးခဲ့တဲ့ယဉ်ကျေးမှုပေါ့နော်နောက်တစ်ခုကျွန်တော်တို့အခုဆိုရင်လက်ပိုင်ကိစ္စပါဒီဆရာကြီးကလက်ပိုင်ကနေပြီးမြစ်ကိုပြောလို့ရတဲ့ဆိုတဲ့အနေအထားပေါ့နော်စဉ်းစားမိတဲ့ခါမှာကျွန်တော်တို့လေလက်ပိုင်နဲ့ပတ်သက်ရင်ကျွန်တော်တို့နိုင်ငံမှာလက်ရှိအခြေအနေမှာအလွန်အမတန်ရှုပ်ထွေးခက်ခဲလာတဲ့အနေအထားတစ်ခုကိုဖြတ်တန်းနေကြရတော့ကျွန်တော်တို့ကမ္ဘာမှာဒီ World Heritage ရဲ့မှာပနာမာစင်းဝင်သွားတဲ့ ARI Corridor မန္တလေးကနေဗမော်တိ400 ကီလိုမီတာရှိတဲ့အတွက်မှာပဲ ARI မြစ်စင်စုရဲ့တကယ်biological name ဖြစ်တဲ့ဟို ARI dolphin လာရှိဒီ ARI dolphin ကလည်းဟိုစတွေ့တဲ့အနေအထားမှာတကယ်သူတွေ့ခဲ့တဲ့လူက John Anderson ကတွေ့ခဲ့တယ် John Anderson ကပေးခဲ့ရင် John Anderson ဆိုတဲ့လက်ပိုင်ကိုကျွန်တော်တို့ကလေ့လာနေမှာဒါပေမဲ့သူက ARI ပေါ်မှာတန်ဖိုးကြီးစွာထားပြီးတော့မှ ARI dolphin လို့သူကသတ်မှတ်ခဲ့တာ1852ခုနှစ်ကစပြီးမှတ်တမ်းတင်မှုလုပ်တယ်1866မှာသူတို့စပြီးတော့ဟိုလိုက်ကြတယ်ဟိုသူတေသနာပြုကြတယ်1883မှာအင်္ဂလန်တော်ဝင်သိပ္ပံအသင်းမှာ John Anderson က zoology ဒီက Tamstain နဲ့အတူ ARI dolphin ဆိုမှတ်တမ်းသွင်းလိုက်ဒါကကျွန်တော်သိပ္ပံလမ်းကြောင်းရသွားကျွန်တော်ပြန်ဆုပ်ကြည့်လိုက်တဲ့အခါမှာကြတော့လေဘာသွားတွေ့လဲဆိုတော့2015ခုနှစ်ကပြူဖျားကုန်းတွေကိုဖော်ကြည့်တဲ့အခါမှာဟိုတွေ့လာတဲ့ဒီပြူဆိုတာအောက်ဖက်ပြည်နမ်းမှာပေါ့နော်သူတို့ပြူမျိုးဟောင်းတွေကိုဖော်ကြည့်တဲ့အခါမှာအဲ့ပြူမျိုးဟောင်းဖျားတွေရဲ့ပန်းအိုးတွေဘေးမှာလက်ပိုင်လေးတွေကိုထိုးထားတာတခုတ်တရတေးသေးချာချာထိုးထားတာတွေ့ရတယ်ဆိုလိုချင်တာပြူခစ်တွေကတခုတ်တရရှိခဲ့ပြီတခါတရုတ်ပြည်ရဲ့တမင်းဆက်မှတ်တမ်းတွေမှာလေ ARI ထဲမှာတွေ့တယ် river pig ဆိုပြီးတော့ရေဝက်ဆိုပြီးမှတ်တမ်းတင်တာတွေ့ရတော့ကျွန်တော်တို့မြစ်စင်စုထဲမှာတန်မိုးကြီးတဲ့အကောင်တွေအများကြီးရှိတယ်တိုးတော်လေယနေ့အချိန်မှာတော့ဟိုသူတို့အတွက်လွန်မတန်တကယ်ကိုအန္တရာယ်များတဲ့အနေထားတွေနဲ့လာပြီးတွေ့ကြုံနေကြရတဲ့အနေထားရှိတာပေါ့နော်အဲ့တော့ဒီယနေ့အခုကိုဗစ်အချိန်မှာပေါ့နော်ထူးထူးခြားခြားလာဖြစ်တာကကျွန်တော်ကိုဗစ်အချိန်မှာဘာဖြစ်လဲဆိုတော့ ARI ထဲမှာ vessel ဒီစက်တိုက်ရင်တွေအများကြီးရပ်နာသွားတယ်အထက်ဘက်ကရွှေလုတ်ကွက်တွေပိတ်ဆို့သွားတယ်မြစ်ကြောင်းကဘာဖြစ်လာဆိုတော့ငကိုပုံစံဆိုတာဟိုအရင်ကတည်းကအများကြီးပိုကောင်းလာတာကိုဒေသခံအတိတွေကကျွန်တော်တို့လာကြားသိရတယ်ဘာဖြစ်လဲငကိုဆိုရင်အောက်တိုဘာ10လပိုင်းဆိုတဲ့အနေထား10လပိုင်းရဲ့လမ်းလည်နောက်ပိုင်းမှာ ARI ရဲ့ရေကစပြီးနည်းနည်းလေးကြီးလာတယ်တဲ့အရင်သူ့ရဲ့အရင်ဘက်ကတော့တိုးရေပေါ့နော်အဲ့ရနေပြီးမှသူတို့ကဒီစောင်းရက်ဒီနည်းနည်းလေးကြီးတယ်နောက်ပိုင်းတိုးရက်မှာရေကြောင်ရေပြောလို့ဖြစ်မိုးရလို့ဖြစ်တိုးလာရေမှာရေပြန်နောက်တော့ဒါနဲ့ကြီးတဲ့နှုံးကစောတလားလောက်ရှိကိုစောလာတယ်ငါးတွေကနည်းနည်းလေးပြန်ပြီးတော့ဟိုပျောက်နေတဲ့ငါးတွေပြန်ရလာနည်းနည်းပြန်ရလာတယ်တခါဒီ ARI dolphin တွေကယနေ့တစ်ချိန်ကစကိုင်းကရာအောက်ဖက်ကိုမစင်းတဲ့အနေထားနေယနေ့ညောင်ဦးဘက်မှာပကံဘက်မှာ dolphin နှစ်ကောင်သုံးကောင်သွားတွေ့နေရဒီကဆင်းသွားကြတော့အဲ့ဆိုလိုချင်တာကျွန်တော်တို့ဒီမြစ်ကိုဘေးကနေကျွန်တော် airport သုံးမှဆွဲတာအတိုင်းအတာတစ်ခုနည်းနည်းလေးရော့သွားတဲ့ခါမှာမြစ်ကသူ့သဘောကိုပြန်လာပြတာကျွန်တော်တို့တွေ့ကြရတယ်ဒါကမြစ်ထဲမှာဟိုရင်ချင်းမှုတွေစီးမောတာကတော့ဟို
ခုချိန်မှာကိုဗစ်ကဏ္ဍမှာတော့ဘာမှမတတ်နိုင်တော့တောင်ပြုံးပွဲလဲရက်ဘာပွဲမှန်တယ်အကုန်ရက်သွားတယ်ဟဲ့ဒါပေမဲ့ပြန်ပေါ်ထွန်းလာတဲ့အနေထားလေးတွေအကောင်းလေးတွေပေါ့နော်အကောင်းဘက်ကတွေ့ကြတာတွေအများကြီးလာတွေ့မိတယ်တွေ့မိတော့ဒါလေးတွေနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ပုံမပြီးတော့ပေါ့နော်လေ့လာမှုမှတ်တမ်းတင်မှုပုံမပြီးတော့လေ့လာမှတ်တမ်းတင်မှုလိုနေတယ်တွေ့ရတယ်တခါကျွန်တော်မိတ်ဆွေတယောက်ကဆိုရင်စင်ကာပူမှာဆိုလို့ရှိရင်ဒီ environmental science ကို18ဘာသာလောက်သင်နေတဲ့အခါမှာကျွန်တော်တို့နိုင်ငံမှာဟုတ်ဒီပတ်တီမလုံနိုင်သေးဘူးအဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်သိပ္ပံပညာရဒါနဲ့ပတ်သက်တဲ့အခန်းကဏ္ဍတွေအစိုးရတွေအနေနဲ့တိုက်တွန်းပေါ့နော်လုံနိုင်ဖို့တိုက်တွန်းတဲ့နာတွေဆိုတာလေဒါဝိုင်းပြောတာတွေဒီနေ့ပွဲမှာပေါ့နော်အကြံပြုချက်အနေနဲ့ပြောရင်ကောင်းဒါကကျွန်တော်တို့အခန်းကဏ္ဍတော့မဟုတ်ဘူးတိုးတော်လေဟုတ်ပါတယ်ယနေ့ချိန်မှာဒီမြစ်ရဲ့အနေအချင်းလေးအပြောင်းလဲပြတာကကျွန်တော်တို့ဘေးကမြစ်ကိုချစ်မြတ်နိုးသူတွေအနေနဲ့အလုံးမတန်ကြည်နူးပီတိဖြစ်မိရတဲ့အကြောင်းရင်းပေါ့အဲ့တော့ရှေ့လျှောက်အနာဂတ်မှာဒီမြစ်တွေကိုကျွန်တော်တို့ဘယ်လိုကြည့်မြင်ကြမလဲမြစ်တွေကိုအမြဲတမ်းအပိုင်းလိုက်အကွက်လိုက်တန်ဖိုးတင်ပြီးဒီမြစ်ကပေးမဲ့အကြောင်းအရာကိုပဲဆွဲထုတ်ပြီးမြစ်ကရနိုင်မဲ့အကျိုးမြတ်ကိုပဲဆွဲထုတ်ပြီးသုံးကြမှာလားမြစ်ကိုတန်ဖိုးရှိစွာတန်ဖိုးကြီးစွာထားပြီးပြုမှုကျင့်ကြံကြမလားဆိုတာကျွန်တော်တို့တွက်ဆဖို့လိုပါပြီနောက်တစ်ခုကကျွန်တော်တို့မြစ်တွေကိုကြည့်တဲ့အခါမှာမြစ်ထဲမှာရေတင်ရှိတာမဟုတ်ဘူးမြစ်ထဲမှာငါးတွေရှိတယ်သူ့ရဲ့ဇီဝရပ်ဝန်းတွေရှိတယ်ဒါတွေအများကြီးကျွန်တော်တို့ကြည့်ဖို့လိုနေပြီလို့ကျွန်တော်တို့တော့ဆိုခြင်းတယ်မြစ်ငါးမရှိတဲ့မြစ်ဘာဖြစ်မလဲငါးမရှိဘူးရှိပြန်တဲ့ငါးစမဖြစ်တဲ့မြစ်ကျွန်တော်တို့ဘာတွေလဲဆိုတော့အခုကျွန်တော်တို့မြစ်ချောင်းတွေထဲမှာတိုးလာတာငဆုတ်ခွက်ဆိုတဲ့ဘယ်ရေလုံသားမှာအဲ့ငဆုတ်ခွက်မိရင်ရေထဲခွက်ဆိုပြန်ပြီးတော့ပိုက်ထဲပါလာလဲလှုပ်ပလိုက်တာ तू ကအညစ်ကြေးနားနေမှာ तू ကနေပြီးဝမ်းမိုက်နဲ့စုပ်တဲ့ဟာတွေအရင်ကတော့အလှမွေးငါးလို့ပြောတယ်သူ့ဘယ်သူမှမစားဘူးစားလို့လည်းမကောင်းဘူးလို့ဆိုတဲ့ပြောတန်ကြားတယ်အဲ့တော့စားမဖြစ်တဲ့ငါးတွေတိုးလာတယ်နောက်က emphasis alien species ထားပါတော့အခုတီလာပြီာကျွန်တော်မျိုးစိတ်မဟုတ်ဘူးအာဟာရတန်ဖိုးတွက်ကြည့်တဲ့အခါမှာလူတိုင်းပြောတယ်အာဟာရတန်ဖိုးမဲ့တဲ့ငါးတွေများလာတယ်ကျွန်တော်တို့အထဲမှာရှိတဲ့ငချောင်းတွေငထန်းတွေငပတ်တွေငတလောက်တွေဒါတွေကြတော့ကျွန်တော်မထိနိုင်မနဲ့ကြောက်ပုံတယ်ပေါ့ဒါဒီမြစ်ပြက်မှာကျွန်တော်ရဲ့တက်ရှိကျန်တဲ့ရက်ဝန်းတွေအများကြီးထိစပ်ကုန်တာကျွန်တော်တွေ့ရတယ်နောက်ဆုံးကျွန်တော်အနေနဲ့ပြောချင်တာကမြစ်တွေမှာ physical integrity ဟလာ entity ကျွန်တော်ရုပ်ပိုင်းဆိုင်ရာဂုဏ်သတ္တိသူ့မှာရုပ်ဂုဏ်သတ္တိကြီးမားစွာရှိဒီရုပ်ဂုဏ်သတ္တိကိုအထောက်ပံ့ပေးနေတာကဇီဝဂုဏ်သတ္တိရုပ်ဂုဏ်သတ္တိထဲမှာဇီဝဂုဏ်သတ္တိမပေါင်းစပ်နိုင်ရင်ဒီအလကားပဲဒီမြစ်ကခုနကပြောသလိုပဲမြစ်ထဲမှာငါးမရှိပြန်တဲ့ငါးစားများစားရပြန်တဲ့ငါအာဟာရမရှိတဲ့ဟာတွေနဲ့တွေ့ရတဲ့မြစ်ကသူ့ရဲ့အတိတ်ပဲသူ့ရဲ့စံနှုန်းကအလွန်တန်နေမားတယ်မြစ်လို့ကိုပြောစရာအလွန်တန်ခက်တယ်အဲ့တော့ဒီရုပ်ဂုဏ်သတ္တိတွေပြည့်အောင်ဇီဝဂုဏ်သတ္တိတွေနဲ့ပေါင်းစပ်နိုင်မှသာလေမြစ်တစ်စင်းရဲ့တန်ဖိုးကြီးလာတဲ့အရင်းမြစ်ကိုကျွန်တော်တို့တွေရယူခံစားနိုင်မယ်လို့ကျွန်တော်မြင်မိပါတယ်ခင်ဗျဟုတ်ကဲ့You're muted, Therapy. Yes, sorry. This is the last section of the third topic, and then after this we'll take questions for about 15 minutes because it has been nearly 2 hours. So what Sia Umamau said was the local belief systems are closely tied to net worship, and this belief system helps locals protect rivers in their own ways. For example, at river, there's a place called Jundoji Yua. So there is a ritual in that village. The locals borrowed land from the pagoda land every year. And the belief is that if they use that land and then scatter it around in their own agricultural plot, the erosion could be prevented for 3 years. But every year they give that land back to the pagoda. So there is the back and forth, taken and given back.
that belief system has been passed down through many generations. And and also would like to talk on Irrawaddy Labine, the Irrawaddy dolphins. So they history and the process or the events surrounding Irrawaddy dolphin is a bit complicated. So the stretch, the 400-mile corridor between Bamor and Mandalay has been recognized as World Heritage Site, but this is the area where we can find Irrawaddy dolphins. They're named Irrawaddy dolphins by John Anderson, but he didn't call them Anderson species, but he called them Irrawaddy dolphins. So, and then they entered the scientific records, 1873, and also according to archaeological findings in Butte, there are records about them, and they're also referred to as river pigs. They're now endangered, so that is another the story. The third one is about the kind of the positive consequence of COVID. So there is much less traffic in Irrawaddy, and usually the waters become clear in October, in mid-October. But this year, because of the less frequently traveled vessels in the river, the water became much clearer a month earlier. So the species that locals could not find before, including Ngatalau, they're found again. So this is a good news and inspiration for river lovers like us to see, how, if we reduce human impacts, how rivers can revive themselves. So what I would like to propose or suggest here is the environmental studies, could be, promoted, extended, and also the research based on, local knowledge should be promoted. But what I would like to encourage is that instead of viewing rivers in compartments or in segments, and instead of putting monetary values on rivers, and instead of seeing river just through utilitarian lens, we could value them. We could place their own values of them, and we have to think of rivers as having both physical integrities and bio-integrities. So when can we call rivers and when can we not call rivers as rivers if they do not have their own physical integrities and their multifaceted life forms in them anymore? Can they be rivers anymore? This is my point. Okay, so I think we are ready for questions and answer. Let me figure out how we can do that. Oh, there are questions already. So I think instead of asking people to raise their hands, I will just read them out to you, and then Siama Momo can also read questions from YouTube. So I will start with the questions here first, and then I will ask Seaji Jim and Seaji Umamau to answer, and then we will answer Siama Momo's question. So first is from, I'm not sure whether it is Siama Do Yinye or Sea Yinye. It says Yinye. So my question is to Seaji James C. Scott. I'm quite familiar with riparian communities and their livelihoods in downstream of the river, floodplains and wetlands, but I have limited knowledge of people living in upstream watershed areas. Can we put riparian communities in upstream as zomia? If so, how is the governance of upstream communities different from zomia depending on upland agriculture, shift cultivation?
So that is one question. Can I? Shall I answer? Oh, sure. Yeah, we can do that. Before I answer, this question of the whole river from its headwaters all the way to the delta is, I think, as Umama'u advises we understand the river, is correct. And one way of understanding this in terms of changes to the river is to ask, what happens to a drop of water that falls, let's say, at Myitsone? How long does it take for this drop of water to make it to the delta, right? To the lower delta and to the sea. And the fact is that for most rivers, I don't know the answer of this for the Irrawaddy, but for most rivers, the deforestation over the last century or so of the riverbanks has meant that the water from rain and storms and the monsoon come down much more quickly, and that the river and the water flows much more quickly to the delta. So that, for example, to take the Rhine River, maybe Europe's, along with the Danube, greatest river, a drop of rain in Switzerland at the headwaters of the Rhine used to take the better part of 3 weeks to get to Holland, which is the delta for the Rhine. It now takes only 3 days, right? The result of this, of course, is massive floods downstream because the water is not held in the forests and wetlands because they have been cleared and drained and deforested. And so the same is true. So the if you like, the upstream downstream relations is of river peoples is changed by how the ecology of the river has changed. So I think it's fair to say that in the Malay world, this is called hulu hilir. So people in the Malay world talk about upstream and downstream. It's their north and south, if you like. And naturally, the people upstream and the people downstream have trade relations because they live in different ecological zones. They have different resources and they trade with one another. So they're natural trading partners. However, all of the civilizations and states and governments have developed in the lowland areas. And in the highland areas, you have smaller settlements, smaller floodplains. You have a much more mixed resource forms of livelihood than you have downstream. Now, whether or not people up the Malika and Maika ought to be called Zomia peoples who fled states, I actually don't know the answer to that. It's possible, but I'm not certain. So second question is for both Sia Umama'u and Sia Jim. So my questions is from Sain Samkam. I think both of you can answer. So he asks, states are increasingly trying to tame and make profit out of the river. And rivers, including Irrawaddy, are becoming commodity claimed for access and control by multiple states. Beyond the state where the physical river flows, will the states be successful? What does this trend mean for the diminishing Zomians from the mountains to the delta? With the looming climate change, what will happen to the rivers and the people dependent on the rivers? So Sia Umama'u ule phe lo yare sia. So မြစ်တွေကိုเนาะအစိုးရတွေနဲ့เนาะဒီတိုင်းပြည်အုပ်ချုပ်တဲ့လူတွေကเนาะရင်ပအောင်လုပ်ဖို့ကြိုးစားတဲ့လုပ်ရက်တွေကြားထဲမှာအထူးသဖြင့်
လူနည်းစုတွေပေါ့နော်ဒီအစိုးရရဲ့နော်ဒီဥပဒေတို့ဘာလို့ဒီအထူးသဖြင့်အစိုးရနဲ့နည်းနည်းလေးခက်လှမ်းလှမ်းမှနေခြင်းနဲ့လူမျိုးစုတွေလူနည်းစုတွေအတွက်ဘယ်လိုအခြေအနေတွေရှိနိုင်မလဲဆိုတဲ့ဟာကျွန်တော်ရင်ဖြေရမလားဆရာကြီးဖြေမယ် ပါဆရာဖြေပါ ကျွန်တော်ဖြေရမလားမသိဘူး ရပါတယ်ဆရာ ဟုတ်အဓိကပေါ့နော်ဒါမိုးတွေတကယ်တမ်းပြောရင်တော့မြစ်တွေကိုရင်မအောင်လုပ်မယ်ဆိုတဲ့တချို့သောရည်ရွယ်ချက်တွေကတကယ်တမ်းပြောရင်တော့ကျွန်တော်မျက်နှာဖုံးဆွတ်ထားတာတွေတွေ့ရတာဒေသခံတွေကတကယ်လုပ်မယ်ဆိုတဲ့ကဏ္ဍမှာဘယ်လောက်တိုင်းတာလုပ်မယ်ဘယ်လိုတွေလုပ်မယ်ဘယ်လိုပုံစံလုပ်မယ်ဆိုတာတွေကိုသူတို့ခံစားမိမှာပဲသူတို့ညင်းဆိုတဲ့ချို့ညင်းဆိုတာဒီဆိုတာကအရင်အကြောင်းအရာတွေရှိခဲ့လို့အကြောင်းဆက်တွေရှိခဲ့လို့ကျွန်တော်တို့မြင်တယ်နောက်တစ်ခုကမြစ်တွေကိုရင်မအောင်လုပ်မယ်ဆိုတာသူတို့သုံးပြုမဲ့သူတို့အားကိုးမဲ့ကင်ဆွဲမဲ့ဤပညာတွေကဘယ်လောက်ထိဘယ်လိုပြောမလဲခုနကဒေတာနဲ့လိုက်ရောညီထွေဖြစ်မလဲတကယ်ကိုကွန်ပျူတာမော်နီတာပေါ်မှာထိုင်ပြီးတွက်ချက်လာတဲ့ကွန်ပျူတာမော်ဒယ်နဲ့ဒီအောက်ခြေမှာတွတ်သွင်းတဲ့အခါမှာသူတို့အဆင်ပြေပါမလားအဆင်ပြေနိုင်မှုလှုပ်ဆောင်မဲ့လှုပ်ဆောင်ချက်တွေဟာလည်းအများကြီးရှိနိုင်တယ်လို့သူတို့မြင်လာတဲ့အခါမှာသူတို့ညင်းဆိုကြမယ်နောက်တစ်ခုကအဲ့ဒါမျိုးလုပ်ရက်တွေကလည်းမြစ်တွေကိုကောင်းစီလို့သဘောလှုပ်ဆောင်တဲ့အကြောင်းပြချက်တဲ့မြစ်တွေကိုပုံမှုပြီးတော့ထိခိုက်စေမယ်လို့တော့ကျွန်တော်တော့မြင်တယ်ဒါကြောင့်မို့လေဒေသခံတွေကတိတ်ပြီးတော့သဘောမတွေ့တာတွေအများတန်းလို့ပဲကျွန်တော်တို့ကြားရတယ်ဒါကြောင့်မို့လို့ကျွန်တော်တို့မလုပ်ပါနဲ့လုပ်ပါလို့တော့ကျွန်တော်မပြောလို့ဒါပေမဲ့ဘယ်လောက်ထိခင်ဗျားတို့ကခြုံပြီးတွက်ဆပြီးလုပ်နိုင်ကြမလဲကျွန်တော်တို့စာအုပ်တုပ်ထဲမှာဖတ်တာတွေ့ဘူးတယ်ပေါ့နော်မြစ်တွေကအစိတ်ပိုင်းတစ်ခုကိုခွဲထုတ်ပြီးတော့ isolate လုပ်ဖို့ကြိုးစားမယ်ဆိုရင်တဲ့ခင်ဗျားထပ်တွေ့လိမ့်မယ်တဲ့အဲ့အစိတ်ပိုင်းအားလုံးကကြံတဲ့အရာအားလုံးနဲ့ချိတ်ဆက်နေတယ်ဆိုတာတွေ့လိမ့်မယ်တဲ့အဲ့တော့ဆိုလို့ရှိရင်ခင်ဗျားကဟုတ်ပြီဆယ်ကိုရေလောင်ခြင်းလို့ယူလိုက်ရင်ကြံတဲ့အပိုင်းတွေ river bank တွေဟုတ်လားကန္နာပေါက်ပင်တွေ insect တွေငါးတွေသူတို့ဘာမှဘယ်လောက်ကွင်းဆက်တွေသူတို့ဒီအားလုံး sequence ကိုခြုံယူစဉ်းစားထားမလဲကျွန်တော်ထင်တယ်ခြုံစဉ်းစားနိုင်ဖို့မလွယ်ပါဘူးအဲ့လိုမလွယ်တဲ့အခါမှာအကြောင်းအရာတစ်ခုချင်းအကြောင်းအရာတစ်ခုကိုအကောင်းပေးဆက်နိုင်လို့လေပျက်စီးတော့မဲ့အကြောင်းအရာကမြောက်များစွာရှိတဲ့အတွက်မလွယ်ဘူးလို့တော့ကျွန်တော်ပြောချင်ပါတယ်လုပ်မယ်ဆိုလို့ရှိရင်လည်းအဲ့ဒီကွင်းဆက်တွေအားလုံးလွှမ်းခြုံနိုင်မှသာလျှင်အဆင်ပြေမယ်လို့တော့မြင်ပါတယ်ခင်ဗျဟုတ် This is Zia Umamau answered from the impact point of view. Perhaps Sia Jim can answer from those Zomian or minority point of view. So what Sia Umamau said was that so he used the term mask intentions or hidden agendas. So all the projects have the view as having hidden agendas by locals. So the models or systems calculated or developed on computer screens do not often reflect what locals know or what locals face in the reality, and oftentimes locals do not agree with these plans. And if you take one segment out of the river and say, for example, dam it for water or electricity, that segment is not standalone. It is interlinked to other segments. So unless one can take into considerations the whole skill consequences of the other segments of rivers, it will not succeed. Yes, is what it is. Can I add something? Yes, please. The effort, if you like, to chain rivers, to make them do exactly what we want them to do,
for immediate human benefit has often not been very successful. And here it's worth pointing out that if I may, the history of the Tatmadaw is a history of, in a sense, their specialty is engineering, whether it's building roads, building bridges, building dams, and so on. The kind of training that they had and their idea of public service was large engineering works to show their prowess and control and the things that they could do. And part of this was an effort to also control the river. This question of utilitarianism that U Mamuang O refers to was brought home to me in a conversation I had with a very intelligent Philippine hydrologist. I was talking with him and just trying to make conversation. And I had learned that the Colorado River never got to the sea for much of the year because all the water had been used for irrigation and so on. And that the Yellow River now only gets to the sea for maybe 2 months or 3 months. So there are many rivers that are, if you like, dead rivers that have been, if you like, deprived of their water supplies, and that, and as this question that Mamuang O asks is, when is a river still a river, is an important one. In any case, I mentioned to this Philippine hydrologist that I was sad that the Colorado River never got to the sea because all of our poetry and legends are about rivers running to the sea. And he turned to me with great animation and said, no, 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 it's the most wonderful thing that can happen. It means that every drop of water is used for some important human purpose and not a drop goes to waste. So his idea was that a dead river is a river in which every drop of water has been used for important human purposes before it gets to the sea. And that's, if you like, the ideal, the utopia, the end of a river. And I can't resist saying that Winston Churchill said the same of the Nile River, that finally the Nile River should die because all of the water would be used by all the adjoining states, and it would die gloriously because it gave up all its water before it got to the sea to people upriver. Let me just finish by saying that in ancient China, there were people called river masters who were in charge of the building of levees and the prevention of floods and so on. And the river masters came from two different schools. One was the Confucian school and one was the Taoist school. The Confucian school was more or less like my Philippine hydrologist. That is to say, it was an effort to control the river and make it do exactly what the Confucian river masters wanted it to do. The Taoist river masters, however, believed that they had to work with the river, that they had to understand the forces of the river, the things which they could make a marginal difference in, and the things that they had to work with. That is to say, they saw their job as adapting to the river and making small changes without trying to, if you like, dam the river, chain the river, and so on. Because the efforts of the Confucian school and of the hydrologists and engineers often collapse in a big storm, in a big event. This happened in the United States in 1993, when I think almost 75% of the levees along the Missouri River were destroyed in a huge flood in 1993. It wiped out, if you like, 80 years of river engineering in just 1 or 2 days. And
one of the interesting results was that because it was such a huge flood, it went so far into the floodplain that the next year, the catch of fish in that river was 80% higher than it had ever been.ပြောပါမယ်ဆရာဦးမောင်ပြောတဲ့ဟာကိုသူထပ်ပြီးဖြည့်ချင်တာကဒီမြစ်ကိုအသုံးချအနေနဲ့ကြည့်ပြီးတော့နော်ပြုပြင်ဖို့စူးစမ်းတဲ့အထက်မှာ engineers တွေအများဆုံးပါပါတယ်သူပြောချင်တာသူတို့ရဲ့ power နဲ့နော်ဒီလွှမ်းမိုးနိုင်မှုချုပ်ကိုင်နိုင်မှုကိုပြဖို့အတွက်ဒီပြင်လေးရှိတယ်ဆိုတော့သူနဲ့ဒီ Philippine ဒီ hydrologist နဲ့စကားပြောတဲ့ဟာလေးကိုသူပြန်ပြီးပြောတဲ့ဟာဆိုတော့ဒီမြစ် Colorado မြစ်ကနော်ပင်လယ်ထဲကိုလုံးဝမစီတော့ဘူးနောက်တစ်ခါဒီမြစ်ဝါမြစ်ကလည်းနော်တစ်နှစ်မှာ2လ3လလောက်ပဲပင်လယ်ထဲကိုစီတယ်ဆိုတော့ Colorado မြစ်ကပင်လယ်ထဲကိုမစီနိုင်တဲ့အတွက်ကြောင့်မလို့ Colorado မြစ်ကိုအခြေခံပြီးတော့ဖြစ်လာတဲ့ပုံမြင်နေတန်းသားကြီးတွေနော်ဒါတွေဘယ်လိုဖြစ်သွားမလဲလို့သူပြောတဲ့အခါဒီ Filipino hydrologist ကဒါဆိုတာဇာကောင်းတာပေါ့နော်မြစ်ရဲ့ရေတစ်စက်ကလေးမှနော်မလီလင်းတော့မဆုံးရှုံးတော့ဘူးဆိုပြီးတော့ပြောတယ်တခါ Winston Churchill ကလည်းနော်ဒီနိုင်မြစ်ကြီးဟာနော်ဆိုလှပစွာနဲ့တည်ဆုံးသွားတယ်ဆိုလိုတာကနော်လူတွေအသုံးချဖို့လူတွေအတွက်ပဲအကုန်လုံးနော်သုံးလိုက်တဲ့ဟာကောင်းတဲ့ဟာဆိုပြီးတော့ဒီလူတွေဟာမြင်ကြတယ်ဆိုပြီးတော့သူပြောပါတယ်နော်သူနောက်တစ်ခါဒီဆရာဥပမာကိုပြောတယ်မြစ်ဟာဘယ်အခါမှမြစ်မဟုတ်တော့ဘူးလဲဆိုတဲ့ဟာနဲ့ပတ်သက်ပြီးတော့သူကဒီအုပ်စုနှစ်စုအကြောင်းဥပမာပေးတယ်တစ်ခုကတော့တရုတ်ပြည်ကပဲဒီ Confucius အုပ်စုနောက်တစ်ခုက Taoism ဒီတရုတ်ပြည်ကဆိုတော့ပထမအုပ်စုကကျတော့နော်မြစ်ကိုengineer တွေလိုပဲ control လုပ်ဖို့ထိန်းချုပ်ဖို့စူးစမ်းကြတယ်နောက်အုပ်စုကကျတော့မြစ်ကိုနော်လိုက်ပြီးတော့မြစ်ပြောင်းတာနဲ့လိုက်ပြောင်းပြီးတော့မြစ်နဲ့အတူတူနေထိုင်ဖို့သူမြစ်ကိုနော် adapt လုပ်ဖို့ပဲစူးစမ်းကြတဲ့အုပ်စုဆိုပြီးတော့ပြောတာနော်ဒီပထမအုပ်စုမှာကျတော့ခုနပြောတဲ့ hydrologist တို့ဘာလို့သူပါတယ်ဆိုပြီးပြောတာနောက်တစ်ခါဒီ Mississippi မြစ်ကနော်ဒီ1993ကနေစပြီးတော့ဒီပြောင်းသွားတဲ့ဟာအဓိကဘာကြောင့်လဲဆိုတော့နော်အဲ့မှာဖြစ်တဲ့ရေကြီးမှုကြောင့်နော်ရေကာတာ85%လောက်ကျိုးသွားတယ်နော်နောက်ပြီးတော့အဲ့နောက်ပိုင်းကနေစပြီးတော့ဒီပြောင်းတဲ့ဟာတွေလုပ်တဲ့ကိစ္စတွေဟာနည်းနည်းပုံစံပြောင်းလာတယ်ဆိုတဲ့ဟာပြောနောက်တစ်ခါရေကြီးပြီးတဲ့နောက်ပိုင်းနောက်နှစ်မှာကျတော့အရင်နှစ်တရာတည်းစားလို့ရှိရင်ငါးဖမ်းမိတာတို့ဘာလို့ဟာ 80% ပိုများလာတယ်ဆိုပြီးတော့ပြောပါတယ်So we will take one or two questions from YouTube, and then I think we can call it a day. So Momo ye hobama megon shila. The kuwe shire ma okay. Momo English lo le pyo la. So there is only one question. That is, how should we create a positive and peaceful environment? Asked by Ko Tan Sui Win. So he didn't address any either Siaji or Siamama when it's a kind of general asking as a general question. How should we create a positive and peaceful environment? This is both Jim and Umamau can answer. So probably a nice way to end our long and the dynamic seminar. Sia Umamau actually refers back to you, Sia Jim. So okay. you can have the final word. Well, it's I guess the big question that Mama Tun raises is this is the goal to which we all aspire. And it seems to me that this goal is only achieved by popular pressure by environmental groups and citizens, right? And it's very hard to do unless you have something approaching a democracy. So it requires a kind of environmental movement that is directed to the protection of the environment and not the immediate satisfaction of
income and revenue of the government. In this respect, it seems to me that after Nargis, we understand that Nargis was not just a natural disaster, but it was the result of the destruction of the mangrove coasts, right? There were in these parts of the Delta, both communist and Karen rebels who lived there for a long time, who had to cut down parts of the forest in order to make charcoal to make a living. So the point is that the effects of Nargis were not just a great cyclonic storm, but they were the result of transformations in the landscape and ecology of the lower Delta that made possible a disaster of these proportions. And the result ought to have been for the survivors a demand for the restoration of that landscape. So it seems to me it's hard, I think. This is a question of this, what I raise as a river time as opposed to human time. If we're thinking of our benefit over the next 10 or 20 years, we will continue to destroy the environment. If we think of the benefit of the river and the natural world, then we have a chance, if we bring pressure to bear, to improve the environment over time. I should say I'm a quasi-anarchist and I don't have a lot of faith in government. I think government often does good things, but only if it has a pistol at its temple by popular pressure and popular outrage. So I don't think government is likely to protect the environment unless the people force it to. I will translate ဘာသာပြန်ပြီးဆိုတော့ဒီ Let me add one thing. I'm sorry. If we speak of human time as a lifetime, we should also think of politicians' time as being the next election time, right? So that the time, default time for a politician is probably 3 or 4 or 5 years. It's a lot less than human time. So we can't expect politicians to do the right thing if their time horizon is so very short. Okay. So the environmental activists, သဘာဝပတ်ဝန်းကျင်ဆိုင်ရာလှုပ်ရှားတက်ကြွတဲ့လူတွေနဲ့ဒီနိုင်ငံသားတွေကနော် pressure ပေးမှပဲနော်ဟိုပြုပြင်ပြောင်းလဲဖို့ဆိုတာဖြစ်လာနိုင်တယ်တဲ့ဆိုရတွေကဒီရေတိုဝင်ငွေရဖို့တိုင်းပြည်ဘဏ္ဍာရဖို့နော်ရည်ရွယ်ချက်နဲ့ပဲလုပ်မယ်ဆိုလို့ရှိရင်ပြောင်းလဲမှုတွေဖြစ်လာမှာမဟုတ်ဘူးနာဂစ်ဆိုဥပမာပေးတာဟာနာဂစ်ဟာမုန်တိုင်းကြောင့်မဟုတ်ဘဲနဲ့เนาะဒီအကြောင်းတွေကြောင့်ဒီသူကတော့ဒီ communist တွေဒီကရင်တပုံတွေပါဒါသူမပြောသွားတဲ့တစ်ချက်ချင်းခဲ့တာဒီစမှုတန်းဟောင်းတွေ license ချပေးတဲ့ဟာဒီတော့တွေပါတာပေါ့လေဒီအဲ့ဒီဟာတွေပြုံးတီးသွားတဲ့အတွက်ကြောင့်မလို့ဒီတဘာဝပတ်ဝန်းကျင်ရဲ့ပုံစံเนาะဟိုလုံးဝပြောင်းလဲသွားတဲ့အတွက်ကြောင့်မလို့စိုးကျိုးတွေပိုပြီးများသွားတာနောက်တစ်ခုကနောက်နှစ်15နှစ်20အတွင်းမှာเนาะအပြောင်းလဲတစ်ခုဖြစ်ချင်ဆိုလို့ရှိရင်အစိုးရကိုဖိအားပေးမှပဲရမယ်သူဟာအစိုးရကိုမယုံကြည်တဲ့လူတစ်ယောက်ဖြစ်တယ်တော့ quasi anarchist ဆိုပြီးတော့သုံးတယ်အဲ့ဒီထက်မှာသူပြောတာဆိုအစိုးရဟာဒီ popular လူထုကနေပြီးတော့ဖိအားပေးမှပဲပြုပြင်ပြောင်းလဲမှုတွေဖြစ်လာမယ်ဆိုပြီးသူကပြောပါတယ်သူကနောက်တစ်ခုကလူသားတက်တန်းနဲ့ပြောတယ် human life အနေနဲ့ပြောရဲဆိုနိုင်ငံရေးသမားတက်တန်းဆိုတာဟာလဲ3 4 5နှစ်ပဲရှိတဲ့အတွက်ကြောင့်မလို့သူတို့တွေเนาะသူတို့ရဲ့တက်တန်းမှာเนาะပြုပြင်ပြောင်းလဲမှုဟာနည်းနည်းပဲဖြစ်နိုင်တယ်ဆိုပြီးတော့ထည့်ပြပါတယ် I think we can stop here so much thanks you know just a lot of thanks to go to Zia Umamau and Zia Jim for your generosity and selflessness you know and then sharing your wisdom and intellect and you know
and inspire all of us, and also Siama Momo, for helping us out, and all the audience around the world. I counted the cities. There are about 50 cities, up and down the rivers in the country, and 50 cities around the world. So kind of like a, international audience. And I think the youngest audience is only 12, and so we have a whole range of, in terms of age, place, and then backgrounds, and activists, perhaps some politicians, and the professors, farmers, everyone. So this is kind of a unique and ideal audience that we could hope for. And so theပွဲကိုလာတဲ့အတွက်ကျေးဇူးတင်ပါတယ်เนาะသိခံပြီးတော့เนาะဝင်ပြီးတော့နားထောင်ပေးတဲ့ဝင်ဆွေးနွေးပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ် Thank you all. ဟုတ်ကဲ့ပါဆရာကြီးကျွန်တော်ဘက်ကဖုန်းပြတာလို့ဆရာကြီးထပ်မံပြီးတော့ဥညွတ်ပါတယ်ကြော့ပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါ I want to thank everybody who listened in. I want to thank Umamang O, Momotun, and especially I want to thank Uttarapita, because it seems to me that she has worked hardest of all of us to put this together and to do all of the translation. So thanks to you, Therapy. We can stop. Okay, ဆရာမကိုကျေးဇူးတင်ပါတယ်ခင်ဗျ ရပါတယ်ဆရာဟုတ် Okay. We'll keep in touch. Okay. Okay. ကောင်းပါပြီခင်ဗျ Bye-bye. Bye.